ီညိုလေးစားပါတဲ့သာသနာတော်ကရှင်ဒီလိုရှင်ပေါင်းတို့သာသနာရဲ့အစီအစဉ်တွေဖြစ်ပြီးဆိုရင်ဒီလိုရှင်ပေါင်းတို့ကကျွန်တော်တို့နားထောင်တဲ့လူကရောပြောဆိုတဲ့လူကရောသူတော်ရှင်ပေါင်းတို့ကတလက်ဆိုတဲ့လူလားမှုရှိဖို့အင်မတန်ပဲအရေးကြီးအဲ့တော့ပညာရှင်များကအမေရှိတယ်သူတော်ရှင်ပေါင်းလို့နဲ့ကျွန်တော်တို့ဟေတာရက်လိုတင်တယ်ဆိုလို့ရှိရင်တဲ့ကျွန်တော်တို့သူတော်ရှင်တို့ရဲ့နားမှာအချက်၃ချက်ကအမြဲရှိနေရနံပါတ်၁ချက်ကသူတော်ရှင်ပေါင်းလို့နဲ့တလတ်ဆိုတဲ့လိုလားမှုရှိရနံပါတ်၂ချက်ကသူတော်ရှင်ပေါင်းလို့နဲ့မဟနဲ့ဆိုတဲ့တိုးပါမှုရှိရတလတ်မေဟနတ်နံပါတ်3ချက်ကသူတော်စင်ပေါင်းတို့များတို့ဟာဒေတာရက်ကပိုင်ရှင်ကသူတော်စင်ပေါင်းတို့များအလောင်းရှင်ရတပါးလေးပဲရှိတယ်။ဒါကြောင့်အဲ့ဒီဟေတာရက်ပြီးမဲ့အရှင်ရဲ့ခံတော်ပါမှာမိမိအတွက်ကောမိမိမိသားစုအတွက်ကိုရောကပ္ပအုမတ်တုတရက်လုံးအတွက်ကိုရောသူတော်စင်ပေါင်းတို့များဟေတာရက်နဲ့ပတ်သက်ပြီးတော့ကျွန်တော်တို့တွေအားလုံးကငိုယိုပြီးတော့ကလေးလေးငိုပြီးတော့သူတော်စင်ပေါင်းတို့များချိုးပါလာပြီဆိုရင်ကလေးတွေရဲ့အမေတွေနေလို့မရဘူး။ဒါကြောင့်သူတော်စင်ပေါင်းတို့များကလေးတွေရဲ့အမေတွေအစ80ပို့ပြီးတော့ချစ်တဲ့အရှင်။အဲ့ဒီအရှင်ကပဲဟေတာရပေးမှာ။ဒါကြောင့်အဲ့ဒီဟေတာရပေးမဲ့အရှင်ရဲ့ထံတော်ပါမှာကျွန်တော်တို့ကလည်းကလေးလေးတွေငိုသလိုငိုလိုက်ရမယ်။သူတော်စင်ပေါင်းလို့များအဲ့ဒီမှာငိုပြီးတော့မှအလားကကြီးပြီးသလားသွားရမယ်မေဟနတ်ကလည်းအလားကကြီးပြီးသလားသွားရမယ်လူလာတာကလည်းတခါတဲ့ဆဟာဘာတွေဘလို့လူလာတယ်သူတော်စင်ပေါင်းလို့များတလက်နဲ့လုံလုံလားလားနဲ့မေဟနတ်ကိုသူတော်စင်ပေါင်းလို့များအလားကကြီးပြီးသလားသွားလာအောင်ချိုးပန်းပြီးတော့အဲ့ဒီဟေတာရဲ့တေးမဲ့အရှင်ရဲ့ခြံတော်ပါမှာကြီးပြီးသလားသွားအောင်ကျွန်တော်တို့ငိုပြီးတော့မှတောင်းမယ်ဆိုရင်သူတော်စင်ပေါင်းလို့များကျွန်တော်တို့လိုချင်တဲ့ဟေဒါယက်ကမိုးကျွန်တော်တို့လိုချင်နေတဲ့ဟေဒါယက်ကလေးတပတ်အမတ်တူတရားလုံးအတွင်းမှာသူတော်စင်ပေါင်းလို့များအလောင်းရှင်မြတ်ကအမြန်လုံးချပေးတယ်။ဒါကြောင့်သူတော်စင်ပေါင်းလို့များအလတ်အင်မတန်အရေးကြီးတယ်။အလောင်းရှင်မြတ်ကဟေဒါယက်လိုချင်တဲ့လူကတလက်ရှိတဲ့လူမှပေးတယ်။ဒါကြောင့်သူတော်စင်ပေါင်းလို့များကျွန်တော်တို့ကဘလို့တလက်ရှိမလဲ။အဲ့လိုအလားကဟေဒါယက်ရဲ့လမ်းကြောင်းလေးပြဖေတာရက်ကဖိုင်ဆလာလုံးတို့ရောစင်ပေါင်းလုံးတို့ကြောင့်တို့ရောစင်ပေါင်းလုံးများကျွန်တော်ကလည်းတလက်နဲ့လိုလိုလားလားနဲ့ဟောဒီမေနတ်ကိုမတ်တတိမဆက်ထားပြီးတော့မှဖေတာရက်ကဖိုင်ဆလာလာတဲ့အချိန်ကျွန်တော်တို့တွေအားလုံးကိုအလားကြီးပြီးတနာလောက်တဲ့ကုရ်ဘာနီနဲ့ဒူအာကိုမတ်တတိကျွန်တော်တို့လုပ်နိုင်တဲ့တောက်ဖစ်ကိုအလားရှင်ချီးမြှင့်ပေးကြတော့မူပါ့။အဲ့တော့တို့ရောစင်ပေါင်းလုံးတို့ကကျွန်တော်တို့ကလေးမှာတည်ဝတဲ့ဒီသာသနာတရားလုံးရောက်လာဖို့ကကျွန်တော်တို့နေသာမုဒင်မှာသူတော်ရှင်ပေါင်းတို့များမန္တလာဆက်ဆက်ကအမိရှိဘူရာဒီအာယေကယကင်းကီရစတာစီအဲ့တော့ကျွန်တော်တို့ကလေးမှာတည်ဝတဲ့ဒီသာသနာတရားလုံးရောက်လာဖို့ကသူတော်ရှင်ပေါင်းတို့များယကင်းရဲ့တန်းကြောင်းအပြည့်လာဒီနေ့ကျွန်တော်တို့နှလုံးသားထဲမှာအဲ့ဒီယကင်းကဆန်းနေမိတဲ့ယကင်မရောက်လာသေးဘူး။ဒါကြောင့်ဒီနေ့ကျွန်တော်တို့ကပြေးသွားတဲ့ဒင်တာကလာတရားလုံးပေါ်မှာကျွန်တော်တို့မလျှောက်နိုင်သေးဘူး။ဒါကြောင့်ကျွန်တော်တို့ကပထမဦးဆုံးသူတော်စင်ပေါင်းတို့များကျွန်တော်တို့ပညာရှင်တွေကအမိန့်ရှိတယ်။ပိုင်လေးအီမမ်စီခိုးတယ်။ပထမဦးဆုံးမင်းတို့အီမမ်ကိုသိယူ။အဲ့ဒီအကွယ်ကအီမမ်ဆိုတာကအီမမ်ဘီလ်ဂိုက်။အကွယ်ကအရာတွေကိုသူတော်စင်ပေါင်းတို့များကျွန်တော်တို့ကအီမမ်ယူထားတာ။ကျွန်တော်တို့ရဲ့ဆန္ဒတွေဖြစ်မှာဂျန်နက်မှာဖြစ်မှာကျွန်တော်တို့ကဒီနေ့ဂျန်နက်ကျွန်တော်တို့ရှိမှာမရောက်သေးဘူးတာဝါရီကသူတို့ရဲ့အီမန်ကဘယ်အဆင့်ဒီရောက်ချိုးပန်းလဲသူတို့ဒီမောင်းလို့နဲ့ဂျန်နက်ရဲ့အကြောင်းကိုပြောရင်ဂျန်နက်ကသူတို့ရှိမှာရောက်လာတယ်လို့ပဲဒါကြောင့်အဲ့ဒီကျွန်တော်တို့အပွဲကယာတွေအီမန်ယူထားတဲ့အကြောင်းယာတွေကိုကျွန်တော်တို့နှလုံးသားထဲမှာသူတို့ရှင်ပေါင်းလို့ညာယကင်ဖြစ်သွားရ
ရင်သွားခြင်းကိုသူတော်စင်ပေါင်းလို့များပညာရှင်များကအမိန့်ရှိတယ်ယကင်လို့ခေါ်တယ်။ဒါကြောင့်ကျွန်တော်တို့ကအီမန်ဘီလ်ဂိုက်ကျွန်တော်တို့ကအကွယ်ကတောင်းရာတွေကိုသူတော်စင်ပေါင်းလို့များကျွန်တော်တို့နှလုံးသားထဲမှာယကင်ဖြစ်သွားတဲ့အချိန်သူတော်စင်ပေါင်းလို့များကျွန်တော်တို့ဒီမဲလတ်ကိုလို့ရအောင်ဝင်လာပြီဆိုရင်အဲ့ဒီယကင်ဝင်လာပြီဆိုရင်အဲ့ဒီလူရဲ့24နာရီကအလာချိုက်တဲ့24နာရီဒါကြောင့်မင်္ဂလာဆဆကအမင်းရှိတာပူရာဒီင်အာရေကယကင်းကြီးရစတာစီအဲ့တော့သူတော်စင်ပေါင်းလို့များသူ့ရဲ့ဒီ60 90ကဒီတန်းလေးကဘာလို့ဖို့လာတာလဲဗျာကျွန်တော်တို့ကအလာကြိုက်တာလို့ဖို့လာတာကျွန်တော်တို့ကြိုက်တာတွေလို့ဖို့ဘာလို့ခါလဲအလာကဂျန္နတ်လောက်ထားတယ်လေကျွန်တော်တို့ကဒီနေ့ဂျန္နတ်ကိုမေ့နေတာဒါကြောင့်ဒီနေ့ကျွန်တော်တို့ရဲ့တက္ကံ30မှုတွေကလည်းမှားလာတယ်သူတော်စင်ပေါင်းလို့များအလာရဲ့စိတ်ဆိုးမှုတွေပေါ်မှာကျွန်တော်တို့ရောက်လာတယ်ဒါကြောင့်သူတော်စင်ပေါင်းလို့များကျွန်တော်တို့မှာဒီနေ့သူတော်စင်ပေါင်းလို့များစိတ်ချမ်းသာမှုဒုညာလည်းမရဘူးအဲ့တော့အလားထားတဲ့နေရာကတနေရာသူတော်စင်ပေါင်းလို့များကျွန်တော်တို့ကရှာနေတဲ့နေရာကတနေရာဒါကြောင့်သူတော်စင်ပေါင်းလို့များဒါကြောင့်ကျွန်တော်တို့အထမအဦးဆုံးမိရပကားလို့ပါကျွန်တော်တို့နှလုံးသားထဲမှာအဲ့ဒီအီမန်ဘီလ်ဂိုက်အခွဲကအရာတွေကျွန်တော်တို့အီမန်ယူထားတာအားလုံးကကျွန်တော်တို့နှလုံးသားထဲမှာယကင်ဖြစ်သွားတဲ့အချိန်ကျွန်တော်တို့ကုရ်မာနီကိုဇက်တိုက်ပေးရမယ်။အလုံးပေးကြမယ်မလား။အဲ့ဒီယကင်ရသွားပြီဆိုရင်သူတော်စင်ပေါင်းတို့ညာအဲ့ဒီလူရဲ့24နာရီကအလာကျိုက်တဲ့24နာရီ။အလာကျိုက်တာပဲသူလုပ်မယ်။အလာစိတ်ဆိုးတာသူလုပ်မှာမဟုတ်တော့ဘူး။သူနှလုံးသားထဲမှာအဲ့ဒီယကင်အလ္လာဟ်နဲ့ဖြစ်တယ်ဆိုတော့ယကင်နှလုံးသားထဲမှာရောက်လာပြီဆိုရင်အဲ့ဒီလူရဲ့24နာရီကဘယ်ချိန်မှာဘယ်နေရာမှာဘယ်အချိန်လေးမှာအလ္လာဟ်ဘာလုပ်တာကြိုက်လဲအလ္လာဟ်ကြိုက်တာဒီအလုံးလုံးဒါကြောင့်သူတော်စင်ပေါင်းလို့များအဲ့ဒီယကင်လာဖို့လမ်းကြောင်းကဘယ်လမ်းကြောင်းကလာမှာလဲယကင်အာရေးကဒါဝတ်တီရစတာစီအဲ့ဒီယကင်လာဖို့ပဲသူတော်စင်ပေါင်းလို့များဒီဒါဝတ်ရဲ့လမ်းကြောင်းကလာမှာဒီနေ့အဲ့ဒီလာဖို့ဒါဝတ်ရဲ့လမ်းကြောင်းကဒီနေ့သူတော်စင်ပေါင်းလို့များကျွန်တော်တို့ဒါဝတ်ဒီနေ့အလ္လာဟ်ကြီးကြံမှုနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဟကီမီဟာလာသူတော်စင်ပေါင်းလို့များဟကီမီဒါဝတ်ရဲ့တမားတော်ကြီးဖြစ်တဲ့မော်လနာစယ်ဒ်အာမတ်ခန်ဆာရမ်ဒူလာဟီကကျွန်တော်တို့ကိုနေ့စဉ်သူတော်စင်ပေါင်းလို့များဘယ်နှယောက်ဒါဝတ်ပေးခိုင်းအနည်းဆုံးကမ်းစစ်ကမ်းကျွန်တော်တို့ကသူတော်စင်ပေါင်းလို့များအယောက်စိတ်ကိုအနည်းဆုံးဒါဝတ်ပေးရအောင်အဲ့တော့သူတော်စင်ပေါင်းလို့များဒီနေ့ဒီဒါဝတ်ကယကင်နဲ့ပတ်သက်ပြီးတော့ကျွန်တော်တို့လုံသားထဲမှာအဲ့ဒီယကင်လာဖို့လမ်းကြောင်းလေးခုပြထားနံပါတ်1ချက်ကမင်္ဂလာဆဆကအဲ့ဒီကျွန်တော်တို့နှလုံးသားထဲမှာအဲ့ဒီယကင်လာဖို့လမ်းကြောင်းနံပါတ်1ကသူတော်စင်ပေါင်းလို့များဘာဒါဝတ်ပေးရမလဲအလ္လာဟ်ကလွဲပြီးတော့ကျန်တဲ့အရာတွေအားလုံးကိုညှင်းဆိုရအလာကလွဲပြီးတော့ကျန်တဲ့အရာတွေကိုညှင်းဆိုတဲ့ဒါဝတ်အဲ့ဒီဒါဝတ်ကိုကျွန်တော်တို့များများပေးရဘာကိုသူတော်စင်ပေါင်းလို့များမတ်လောက်လက်ချက်ကျွန်တော်တို့ကဒီနေ့ဒီဒါဝတ်ပေးဖို့တော်တယ်သူတော်စင်ပေါင်းလို့များကျွန်တော်တို့ဒီနေ့အားနေသေးတယ်ဟာဒီပတ်ပတ်ဆက်ကဘယ်လောက်ထိတင်ပေးလဲသူတော်စင်ပေါင်းလို့များအလာနဲ့ဖြစ်တဲ့အကြောင်းလေးကိုမင်းဘလောက်ထိပြောရမလဲတဲ့မင်းတို့ဘေးကလူတွေကကြီးလို့ရှိရင်ဟာဒီသူကတော့ဂျူးများသွားပြီလားဒီသူကတော့ပေါ့ညာသွားပြီလားအဲ့ဒီအဆင့်ထိရောက်အောင်သူတော်စင်ပေါင်းလို့များကျွန်တော်တို့ဒါဝတ်ပေးရအလာနဲ့ဖြစ်တဲ့အကြောင်းလေးကိုအဲ့လောက်ပြောရမယ်အလာကလွဲပြီးတော့ကျန်တဲ့ຢာတွေအားလုံးကိုအဲ့လိုညင်းဆိုတဲ့ဒါဝတ်တွေသူတော်စင်ပေါင်းလို့များကျွန်တော်တို့နားမှာနေစီရှိတယ်ဒါကြောင့်ဒီလိုကျွန်တော်တို့အင်တာလင်ပြီးလို့ရှိရင်ဖြစ်စုဖတ်ပြဒါဝတ်ပေးထားတယ်ကျွန်တော်တို့အိမ်ထဲမှာရှိတဲ့မိသားစုတွေအားလုံးရဲ့နှလုံးသားထဲမှာအဲ့ဒီယကင်လာဖို့အတွက်အဲ့ဒီအတွက်သူတော်စင်ပေါင်းလို့များဒီနေ့ကျွန်တော်တို့ကိုတတိပလုပ်ပေးတာ။ဒါကြောင့်ကျွန်တော်တို့ကတတိပေါ်မှာရှော့သူတော်စင်ပေါင်းလို့။နောက်ကျွန်တော်တို့ရက်ွက်ပြန်ရောက်သွားရင်ချိုးပါလာတဲ့အလတ်လောင်းမလေးလာတွေသေးသေးပြီးတော့ချိုးပါလာတဲ့ယကင်ကတကြမသွားဖို့အတွက်ကျွန်တော်တို့ရဲ့မကံမီမစ်သွားတွေမှာဒါဝတ်အစ်စတိဂဘာတာလင်ဆိုပြီးတော့သူတော်စင်ပေါင်းလို့များဒီနေ့အဲ့ဒီယကင်လာဖို့အတွက်လမ်းကြောင်းဒါဝတ်ပေးဖို့အတွက်ကျွန်တော်တို့ကိုပြန်ပြီးတော့သူတော်စင်ပေါင်းလို့များကျွန်တော်တို့ကိုချပေးတာ
ဒါပေမဲ့သူတော်စင်ပေါင်းလို့များဒီနေ့ကျွန်တော်တို့အဲ့ဒီကြက်ကင်လာလောက်တဲ့အဆင့်ကြီးကျွန်တော်တို့မပေးသေးဘူး။ဒါကြောင့်ကျွန်တော်တို့ဒီနေ့ကစပြီးဆုံးဖြတ်ပါ။အဲ့ဒီကြက်ကင်လာတဲ့အဆင့်ကြီးကျွန်တော်တို့ကုရ်ဘာနီလည်းပေးမယ်။ဟုတ်လားသူတော်စင်ပေါင်းလို့များမရှက်မကြောက်ဖဲနဲ့လည်းအဲ့ဒီဒါဝတ်ကိုအင်ရှာအလာအနည်းဆုံးဒီနေ့ကစပြီးကျွန်တော်တို့အယောက်စိတ်အနည်းဆုံးသူတော်စင်ပေါင်းလို့များကျွန်တော်တို့တွေအားလုံးဒါဝတ်ပေးကြမယ်။အားလုံးပေးကြမယ်မလား။ဒီဂျိုရီသုံးရက်ချဲမှလည်းသူတော်စင်ပေါင်းလို့များအဲ့ဒီကျွန်တော်တို့သူတော်စင်ပေါင်းလို့များဒါဝတ်ရဲ့ဒီစာဖြစ်သွားရအောင်အဲ့ဒီအစဉ်ဒီကျွန်တော်တို့မိတ်ဆွေတွေတခြားအကြောင်းအရာတွေမပြောဘဲနဲ့အလားနဲ့ဖြစ်တဲ့အကြောင်းတွေကိုပြောပြီးတော့မှသူတော်စင်ပေါင်းလို့များနှလုံးသားတွေကနှလုံးသားထဲမှာအလားရသွားရအောင်အလုံးပေးကြမယ်မလားအလ္လာဟ်ဤခါလစ်ရဲ့အလ္လာဟ်ကီအလာဘာကိုဤခါလစ်နေအလ္လာဟ်ရှင်မြတ်တပါးတည်းကသာလျှင်သူတော်စင်ပေါင်းလို့များဖန်ဆင်းနိုင်တဲ့အရှင်ဖြစ်ပါအလ္လာဟ်ရှင်မြတ်ကလွဲပြီးတော့ဖန်ဆင်းနိုင်တဲ့အရှင်ဆိုတာသူတော်စင်ပေါင်းလို့များနောက်တယောက်ဘယ်လိုမှမရှိအလ္လာဟ်မာလကေအလ္လာဟ်ကီအလာဘာကိုယ်မာလကေအလ္လာဟ်ရှင်ရဲ့တပါးတည်းကပဲသူတော်စင်ပေါင်းလို့များအရာရာကိုဆိုးပိုင်တဲ့အရှင်ဖြစ်အလ္လာဟ်ရှင်ရဲ့ကလွဲပြီးတော့ဆိုးပိုင်တဲ့အရှင်ဆိုတာသူတော်စင်ပေါင်းလို့များနောက်တယောက်ဘယ်လိုမှမရှိအလ္လာဟ်ရာဇကေအလ္လာဟ်ကီအလာဘာကိုယ်ရာဇကေအလ္လာဟ်ရှင်ရဲ့တပါးတည်းကသာလျှင်သူတော်စင်ပေါင်းလို့များအရာရာကိုကျွေးမွေးပေးကမ်းနေတဲ့အရှင်ကအလ္လာဟ်တပါးတည်းကျွန်တော်တို့စားဖို့ရောကျွန်တော်တို့နေဖို့ရောအဖန်ကြီးကနေအားလုံးရဲ့စားဖို့နေဖို့ထိုင်ဖို့ဝတ်ဖို့အားလုံးလိုအပ်ချက်တွေကိုတားတာတစ်ခုတည်းတွေမဟုတ်ဘူးသူတော်စင်ပေါင်းလို့များအားလုံးအဖန်ကြီးကနေရဲ့လိုအပ်ချက်တွေကိုဖြည့်ဆည်းပေးနေတဲ့အရှင်ကသူတော်စင်ပေါင်းလို့များအလ္လာဟ်ရှင်ရဲ့တပါးတည်းသာလျှင်အလ္လာဟ်စားတဲ့ချီးကောင်ကခါလစ်ကီးရဲ့စားတဲ့ချီးကောင်ကမာလစ်ကီးအဲ့တော့သူတော်စင်ပေါင်းလို့များအလ္လာဟ်ရှင်မြတ်ကတက်ရှိတက်မဲ့အရာဝတ္ထုတွေအားလုံးရဲ့ဖန်ဆင်းရှင်ဟာအလ္လာဟ်ဖြစ်တယ်လို့တဲ့အဲ့ဒီဖန်ဆင်းထားတဲ့အရာတွေအားလုံးကိုစိုးပိုင်တဲ့ရှင်ကလည်းသူတော်စင်ပေါင်းလို့များအလ္လာဟ်ရှင်မြတ်တပါးတည်းသာတယ်မိုးကောင်းကင်ကြီးဘလောက်ကြီးမားလဲဘလောက်ကြီးမားတဲ့မိုးကောင်းကင်ကြီးခုနှစ်ချက်ကိုဘသူကဖန်ဆင်းတာလဲသူတော်စင်ပေါင်းလို့များအလ္လာဟ်ရှင်ရဲ့တပါးတည်းကဖန်ဆင်းတာအလ္လာဟ်ရှင်ရဲ့ဘလောက်ကြီးမားတဲ့မိုးကောင်းကင်ကြီးခုနှစ်ချက်ကိုဘယ်ပုံစံနဲ့ဖန်ဆင်းတာလဲဒီကိစ္စတုံတိုင်းမပါဘူးဒီနေ့ကဘာမှာရှိတဲ့အင်ဂျင်နီယာတွေအားလုံးကိုခေါ်လိုက်အိုးကဘာအင်ဂျင်နီယာပေါင်းလို့တဲလေးတစ်လုံးစောက်မယ်ခင်ဗျားတို့အမိုးတိုင်းမပါဘဲနဲ့လှုပ်ဆိုရင်ဒီနေ့ကဘာတစ်ခုလုံးရှိတဲ့အင်ဂျင်နီယာတွေပေါင်းပြီးတော့လည်းမလုပ်နိုင်အလောင်းရှင်များဘလို့လုံနိုင်တဲ့အရှင်သူတော်စင်ပေါင်းလို့များဒီလောက်ကြီးမားတဲ့မိုးကောင်းကင်ကြီးခုနှစ်ချက်ကိုအလောင်းရှင်များကအလ္လာဟ်ရဲ့ကုဒရတ်နဲ့မှယူထားအလ္လာဟ်ကရတဲ့ဟဲ့အပနီကုဒရတ်စိတ်ကရတဲ့ဟဲ့အလောင်းရှင်များကသူတော်စင်ပေါင်းလို့များအလ္လာဟ်ရဲ့ကုဒရတ်နဲ့အရာရာကိုလုပ်နိုင်အဲ့တော့ကျွန်တော်တို့တလုံးသားတွေမှာအဲ့ဒီယကင်ရှိနေရသူတော်စင်ပေါင်းလို့ဒီနေ့အဲ့ဒီယကင်ကျွန်တော်တို့တလုံးသားတွေမှာအားနေတော့ကျွန်တော်တို့ကအလ္လာဟ်ရဲ့ဂိုင်းကိုချီးပြီးသွားနေတာအာဂျီဘတ်ဘတ်ဆက်ကမြဲတဲ့ဆုံးပါတယ်ကျွန်တော်တို့ရဲ့24နာရီကအလ္လာဟ်ကလွဲပြီးတော့ကျန်တဲ့အလ္လာဟ်ရဲ့ဂိုင်းအဖန်ဆင်းငယ်တွေကိုချီးပြီးကျွန်တော်တို့သွားနေမယ်ဆိုလို့ရှိရင်အဲ့ဒီလူရဲ့ဟာဂရီနုခ်ဆန်သူ့ရဲ့အချိန်တိုင်းနာရီတိုင်းစက္ကန့်တိုင်းဆုံးဆုံးမှုတွေမှာသူသွားနေတာသူတော်စင်ပေါင်းလို့မြေဒီနေ့ကျွန်တော်တို့ယကင်မရှိတော့ကျွန်တော်တို့ကဒီနေ့သူတော်စင်ပေါင်းလို့များမော်လာဆက်ဆက်ကျွန်တော်တို့နေသာမတင်မှာအမိတ်ရှိတယ်ဒီနေ့ကျွန်တော်တို့ကိုအစ်ဘတ်အချောင်းကနေပေးထားတာကအလာဆာမူဝဲစစ်ဖို့ပေးထားတာသူတော်စင်ပေါင်းလို့များအာကိုကိုပေးထားတာမဟုတ်ဘူးအာကိုရမယ်အရှင်ကအလာတပါးတယ်ပဲသူတော်စင်ပေါင်းလို့များဒီရက်တကာသာနဲ့ဆိုင်ရက်တကာသာနဲ့ရှင်းလာရင်သူတော်စင်ပေါင်းလို့များကျွန်တော်တို့ဆိုင်ပေးတာကဘာကြောင့်ပေးထားတာလဲသူတော်စင်ပေါင်းလို့များအလာကဆန်းတက်ဖို့ပေးထားတာဘောလာဆက်ဆက်ကရှင်းပြတယ်အစ်ဘတ်အချောင်းကမရှိဘူးဆိုရင်အလာဘယ်လိုလုပ်ပြီးဆန်းတက်မလဲအဲ့တော့သူတော်စင်ပေါင်းလို့များဒီ60-94ကကျွန်တော်တို့ကအလာကြိုက်တာလို့ခေါ်လာတာသူတော်စင်ပေါင်းလို့များဘာကြောင့်ကျွန်တော်တို့သူတော်စင်တွေကဒီရက်တကာသာနဲ့ဒုနီးယားရဲ့တကားကရှင်းလာသူတော်စင်ပေါင်းလို့များအလားကြိုက်ပါလို့အဲ့ဒါကိုကျွန်တော်တို့သဘောပေါက်ပါဘာကြောင့်ဆရာကြီးတွေကပြောတာပိုင်လေအီမန်စီခိုးတယ်ပိုင်လေမီအီမန်စီခိုးကျွန်တော်တို့နှလုံးသားထဲမှာဟောသူတော်စင်ပေါင်းလို့များအပွဲကအရာတွေအားလုံးယကင်ဖြစ်သွားပြီပိုင်လေအဲ့ဒီအစ်င့်ဒီကျွန်တော်တို့အီမန်ကိုတင်ယူရမယ်ပြီး
အလင်းစီကိုအဲ့ဒီနောက်မှာသူတော်စင်ပေါင်းတို့များအလင်းပညာကိုသင်ယူအမိန့်လေးကိုကြည့်ပြီးသွားအောင်ပါဟုတ်သူတော်စင်ပေါင်းတို့များကျွန်တော်တို့အစ္စလာမ်ဆိုတဲ့သာသနာကအခြေအနေကြည့်ပြီးလျှောက်တဲ့သာသနာမဟုတ်ဘူးအမိန့်ကိုကြည့်ပြီးလျှောက်အောင်ဘယ်ချိန်မှာဘယ်နေရာမှာဘယ်ချိန်နေမှာကိုယ့်ကိုအလာကဘာလို့တာချိန်လဲအလာချိန်တာလို့ခေါ်လာတာအလာရဲ့ဇာတ်ကနေပြီးတော့သူတော်စင်ပေါင်းတို့များ24နာရီအလာရဲ့အာတမတ်တွေရှိတယ်အလာရဲ့ဇာတ်ကထွက်တဲ့အလာရဲ့အဟာကာမတ်ဒီအမိန့်ကျွန်တော်တို့ရဲ့ခန္ဓာကိုယ်ကအဲ့ဒီအလာရဲ့ဇာတ်ကနေ24နာရီအလာရဲ့အမိန့်နေနဲ့ညီညတဲ့အမတ်ဒီကျွန်တော်တို့ရဲ့ခန္ဓာကိုယ်ကထွက်ရတယ်ကျွန်တော်တို့ရဲ့ခန္ဓာကိုယ်ကအမတ်ရဲ့မရှိအမတ်ရဲ့ဆက်24နာရီအလာရဲ့အဟာကာမတ်ကိုကြည့်ပြီးတော့ကျွန်တော်တို့ကရှောက်အောင်အဲ့ဒီအတွက်အလင်းဘယ်ချိန်မှာဘယ်နေရာမှာဘယ်ချိန်နေမှာအလာကိုယ်ကိုဘာလို့တာချိုက်လဲအလာချိုက်တာကိုသူတော်စင်ပေါင်းလို့များကျွန်တော်တို့ကဟုတ်လားသူတော်စင်ပေါင်းလို့များအဲ့ဒီလိုတိအောင်အဲ့ဒီတိလာတဲ့အဆင့်ဒီသူတော်စင်ပေါင်းလို့များကျွန်တော်တို့ကပထမအီမန်တင်ပြီးပြီဆိုရင်အဲ့ဒီအလင်ကိုတင်လိုက်အဲ့ဒီနောက်မှမှကိုယ့်ရဲ့ဇင်ဒီဂီကိုမွေးပြီးသွားအဲ့ဒီနောက်မှမှဆရာကြီးတွေကတေဂျာရတ်ဘနောပိုင်လဲအီမန်စီခေဖြစ်အလင်စီခေဖြစ်တေဂျာရတ်ဘနောအဲ့ဒီနောက်မှာမှတေဂျာရတ်ဟုတ်တယ်မလားအလိုက်အမိန့်တွေကိုကြည့်ပြီးရှောက်အောင်ဘာကြောင့်ဓမ္မနမကြီးဆလ္လာလာဟူအလိုက်ဝဆလမ်ကသူတော်စင်ပေါင်းတို့များနဗီအန်ဘီယာတွေမှာရှိတဲ့ဆစ်ဖတ်လေးခုနံပါတ်1ဆစ်ဖတ်ကသူတော်စင်ပေါင်းတို့များတာလုတ်မာလာတဲ့နဗီအန်ဘီယာတိုင်းမှာအားလုံးရှိတာလုတ်မာလာဆိုတာကသူ့ရဲ့24နာရီကအလားနဲ့တာလုတ်အလာကြိုက်တာပဲသူအကုန်လုပ်တယ်။ကျွန်တော်တို့ကလည်းဒီနေ့သူတော်စင်ပေါင်းတို့ကနဗီရဲ့ချိုးပန်းမှုကိုချိုးပန်းနေတဲ့သူတွေ။ဒါကြောင့်ကျွန်တော်တို့တဲမှာလည်းသူတော်စင်ပေါင်းတို့များအလာနဲ့တာလုတ်ကနေတော့ဒါကြောင့်ကျွန်တော်တို့ခါကြီးပိုက်ပြတ်ဆက်ကအမိန့်ရှိတာသူတော်စင်ပေါင်းတို့များယာလာတဲ့တေရီဂိုက်စ်နေဟောတာတေရီကုဒရစ်စေဟောတာဟဲ့ယာလာတဲ့အလာရဲ့အကွယ်ကယာရီနဲ့ဘာမှမဖြစ်ပါဘူးတဲ့အလာရဲ့ကုဒရတ်နဲ့ပဲဖြစ်နေတာပါစီစဉ်နေဟုတ်တာအလ္လာဟ်စေဟုတ်တာဘယ်ရာတဲ့မှာဘာမှမဖြစ်ပါဘူးယာလာတဲ့အလ္လာဟ်နဲ့ပဲဖြစ်မှာဒုက္ခစေနေဟုတ်တာအလ္လာဟ်စေဟုတ်တာဆိုင်နဲ့လည်းဘာမှမဖြစ်ပါဘူးတဲ့အလ္လာဟ်နဲ့ပဲဖြစ်မှာhamare se bhi nahi hota allah se hota chuno ne le ba ma ma phit paw u de bdu ne phit ma le allah ne be phit ma tasse se hota hai mat kaho allah se hota hai kaho tasse ne phit de lo be ba ma ma pyo ne de tu ro sin paw lo nya allah ne phit de so da be pyo de اللہ سے ہوتا اللہ کی گائیڈ سے کچھ نہیں ہوتا اللہ کا سارا گائیڈ اللہ کا بھی گائیڈ کچھ نہیں ہوتا ایک اللہ سے ہوتا اللہ نے پھٹ ہے دروہ سے مونوں میں بے جانے میں مکھی بھو سو رہا ہو دروہ سے مونوں میں چنانو پیوئیں پیوئیں نے دل میں بھی اللہ تلو نارے مارے ایری اللہ کا یوگ آیا میں دمت میں بھی اللہ اونوں کے مارے ایری اللہ چاہوں میں سنزا دیا میں آنکھوں کی سامنے میں بھی اللہ چنانو یہ نلوں یہ شے مارے اللہ ویچی دیا အဲ့ဒီလိုအလာနဲ့ဖြစ်တဲ့ကြောင်းတွေကိုသူတော်စင်ပေါင်းတို့များဘယ်လောက်ထိပြောရမလဲနှလုံးသားထဲမှာအုံနောက်ထဲမှာဒီလ်ကဲအန်ဒရ်ဒီမတ်ကဲအန်ဒရ်ဥတ္တရ်ကြေကအဲ့ဒီနှလုံးသားထဲမှာအုံနောက်ထဲမှာသူတော်စင်ပေါင်းတို့များအဲ့ဒီအလာဝင်သွားတဲ့အထိကျွန်တော်တို့ကအဲ့ဒီလိုအလာနဲ့ဖြစ်တဲ့ကြောင်းတွေပြောရမှာအဲ့ဒီလိုကျွန်တော်တို့နှလုံးသားထဲမှာအလာဝင်သွားပြီကျွန်တော်တို့အုံနောက်ထဲမှာအလာဝင်သွားပြီကျွန်တော်တို့ရဲ့မျက်လုံးရှေ့မှာအလာရောက်လာပြီဆိုရင်အလ္လာဟ်ကရေကကျွန်တော်တို့ရှေ့မှာကျွန်တော်တို့ဖြစ်ချင်တဲ့အလုပ်တွေအားလုံးဘယ်သူလုပ်ပေးမလဲသူတော်စင်ပေါင်းတို့များအလ္လာဟ်ကလုပ်ပေးဘလောက်ရှင်မြတ်ကဘလို့လုံးနိုင်တဲ့ရှင်လဲပါဘာဘာအာဒမ်အလိုက်ဆလမ်ကိုသူတော်စင်ပေါင်းတို့များအပါလဲမရှိဘူးအမှလဲမရှိဘူးအလ္လာဟ်ရှင်မြတ်အဲ့လိုဖန်ဆင်းပေးနိုင်တဲ့ရှင်အဲ့ဒီရကျင်မလုံးသားထဲမှာရှိရမှာသူတော်စင်ပေါင်းတို့များဟဇရတ်အီဆာအလိုက်ဆလမ်
အပါမရှိဘဲနဲ့အလ္လာဟ်ဖန်ဆင်းတာအလ္လာဟ်ကလေးလုံးကိုအဖေလည်းမလုံးအဖေမင်းမရှိဘဲနဲ့လည်းအလ္လာဟ်ကလေးလုံးလို့ရတယ်အဲ့ဒီလိုအလ္လာဟ်သူတော်စင်ပေါင်းလို့ဖြစ်တယ်မနေ့ဣစရာအိတ်ချင်းမှာနှစ်ပေါင်း40တိတိသူတော်စင်ပေါင်းလို့များလဲလည်းမရှိဘူးရလည်းမရှိဘူး40ဆတ်တာဘေကတ်ခေတိဘာရီစေအလ္လာဟ်နဲ့ခလာရတယ်ခလာတဲ့ဝါလာကောင်းတယ်ဘိုင်းအလ္လာဟ်ရဲ့နှစ်ပေါင်း40တိတိသူတော်စင်ပေါင်းလို့များဘနီဣစရာအိရဲ့ဇမနာမှာအလ္လာဟ်ရှိမက်ကလဲလည်းမရှိဘူးညာလည်းမရှိဘူးအလ္လာဟ်ရှိမက်ကသူတော်စင်ပေါင်းလို့များအလ္လာဟ်ဘလို့ချွေးခဲ့လဲအလ္လာဟ်ချွေးဖို့လဲလည်းမလိုဘူးသူတော်စင်ပေါင်းလို့များအဲ့ဒီယကင်ကျွန်တော်တို့နှလုံးသားထဲမှာရှိရမှာဒါမှသူတော်စင်ပေါင်းလို့များအဲ့ဒီယကင်ကျွန်တော်တို့နှလုံးသားထဲရောက်လာရင်အဲ့ဒီလူကအလာကြိုက်တာအကုန်လုံးပဲဟုတ်တယ်မလားအလာရဲ့အမိန့်ကိုကြည့်ပြီးရှောက်မှာပေါ့ဒီနေ့ကျွန်တော်တို့ကအဲ့ဒီအကြောင်းလေးဒီနေ့ပြောတာအရင်နေတယ်ဒါကြောင့်မိသားစုကိုလည်းအဲ့ဒီအကြောင်းလေးနေ့စဉ်ပြောခိုင်းပါသူတော်ကျင်ပေါင်းလို့များကလေးလေးတွေကိုလည်းနေ့စဉ်အဲ့ဒီအကြောင်းလေးကျွန်တော်တို့ပြောခိုင်းပါအလာနဲ့ဖြစ်တဲ့အကြောင်းလေးကိုပြောပါသူတော်ကျင်ပေါင်းလို့များတမ်းမြတ်ကုရ်အန်ထဲမှာအဲ့ဒီအကြောင်းရာတွေအများကြီးသူတော်ကျင်ပေါင်းလို့ဒါကြောင့်မွန်လာဆက်ဆက်ကကျွန်တော်တို့နှလုံးသားတွေထဲမှာယကင်လာဖို့အတွက်နံပါတ်၁လမ်းကြောင်းကအလ္လာဟ်ကလွဲပြီးတော့ကျန်တဲ့အရာတွေကိုညှင်းဆိုတဲ့ဒါဝတ်ကိုများများပေးကျွန်တော်တို့ရှေ့မှာဖြစ်ပြနေတဲ့ဟာလတ်တွေဘယ်သူလုပ်နေတာလဲသူတော်ဘူးဘလို့ကျွေးခဲ့လဲကျွေးမကျွေးမကျွေးဖြစ်တဲ့အလ္လာဟ်ဟိဖာဇတ်လုပ်နိုင်တယ်ကျွေးမှစားရမှသူတော်ဒီမောင်းလို့လည်းဂျင်တာဖြစ်မှာမဟုတ်ဘူးအလ္လာဟ်ရှိမြတ်ကဟိုမှာဗနီဣစရာအိခင်မှာပြခဲ့တယ်။မဲမရှိရာမရှိဘဲနဲ့ကျွေးပြီးပြခဲ့တယ်။မကျွေးမမွေးဘဲနဲ့ကြာအစာဝေကာအကိုဘလို့ဒီဖာဇတ်လုပ်ခဲ့တယ်။သူတို့အီမန်ကိုချိန်သိမ်းဖို့ထွက်လာခဲ့တဲ့လူငယ်လေးတွေ။သူတို့စင်ပေါင်းတို့များအလ္လာဟ်ရှိမြတ်က309နှစ်ပြည့်ပြီအစာဝေကာအကိုဘူတကူထဲမှာအိပ်ကျော်သွားစီ။ရေလည်းမကြိုက်ဘူး၊ခမင်းလည်းမကြွယ်ဘူး။အိပ်ကျော်နေတာအစာဝေကာလူငယ်လေးတွေ။သူတော်စင်ပေါင်းတို့များသူတို့ဤမန်ကိုထိမ့်သိမ့်ဖို့ထွက်လာခဲ့တဲ့လူငယ်လေးတွေကိုအလ္လာဟ်ဘလို့ထိမ့်လာလေဒီနေ့ကမ္ဘာဝမတ်တူတရားလုံးရဲ့ဤမန်တွေကိုထိမ့်သိမ့်ဖို့ကြိုးပမ်းတဲ့ကျွန်တော်တို့မိသားစုတွေကျွန်တော်တို့ဟုတ်လားဗျာအလ္လာဟ်ဘလို့ထိမ့်လဲပါ၏ဒီနေ့ကျွန်တော်တို့အဲ့ဒီနှလုံးသားထဲမှာအဲ့ဒီယကင်တွေရောက်လာဒီနေ့ကမ္ဘာဤမန်ရှင်အားလုံးရဲ့ဤမန်တွေကိုထိမ့်သိမ့်ဖို့ကမ္ဘာဝမတ်တူတရားလုံးထဲမှာအဲ့ဒီတန်ဖိုးရှိတဲ့ဤမန်ကိုအရောက်ပို့ဖို့အဲ့ဒီလိုချိုးပန်းတဲ့လူတွေရဲ့မိသားစုတွေအိမ်တွေအလားမထိမ့်မနေမလားပါဘူးဒီနေ့ကျွန်တော်တို့တည်းမှာအဲ့ဒီယကင်ဒီနေ့မလာသေးတော့ဒီနေ့ကျွန်တော်တို့ကအားလုံးကျွန်တော်တို့ရဲ့အချိန်တွေအားလုံးကမကလူပေါ်မှာပဲသွားတယ်ဘာကြောင့်ဆုံးရှုံးနေလဲဘာကြောင့်အလားစိတ်ဆိုးနေလဲဟုတ်တယ်မလားကျွန်တော်တို့ကဘာကြောင့်တောင်ပါအငဲဖတ်တောင်ပါအငဲဖတ်ကျွန်တော်တို့ကအလားရဲ့ဓာတ်ရယ်ပဲကြည့်ပြီးသွားနေတာအလားကိုကြည့်ပြီးသွားနေတာမဟုတ်ဘူးသူတော်တင်ပေါင်းလို့အလ္လာဟ်မချိပဲနဲ့ကျွန်တော်တို့ကသွားနေတာဆိုင်ချပြီးသွားနေတယ်လက်ချပြီးသွားနေတယ်သူတော်တင်ပေါင်းလို့ကသူ့မိသားစုချပြီးသွားနေတယ်အလ္လာဟ်တော့မချိဘူးဘာကြောင့်လဲကျွန်တော်အလ္လာဟ်ရဲ့နှလုံးသားထဲမှာအလ္လာဟ်ကိုအားကိုးတဲ့ယက်ကိဘာကြောင့်ဟာဂျီတက်စ်အဖန်စင်းငံရဲ့ကြောက်စိတ်ညုံမုံလေးတော့တော့မရှိရဘူးကျွန်တော်တို့အီမန်ရှင်တွေရဲ့နှလုံးသားထဲမှာအဖန်စင်းကောင်ကိုအားကိုးတဲ့စိတ်ကလည်းမြုံမုံလေးတော့မရှိအောင်ဘူး။နှလုံးသားထဲမှာအဖန်စင်းကောင်ရဲ့ကြောက်စိတ်မြုံမုံလေးတော့ကြံနေသေးတယ်ဆိုရင်အလတ်ရှိမှတောင်းတဲ့ဒွါလုံးတဲ့ရောက်လာကျွန်တော်ရဲ့နှလုံးသားထဲမှာတော့အဖန်စင်းကောင်ရဲ့ကြောက်စိတ်ကမြုံမုံလေးတော့ကြံနေသေးတာအဲ့တော့မြုံမုံလေးတော့ကြံနေသေးတဲ့ကြောက်စိတ်ကိုလည်းအလားကျွန်တော်နှလုံးသားထဲကနေအလားထုတ်ပြီးရလာကျွန်တော်ရဲ့နှလုံးသားထဲမှာဖန်ဆင်းကောင်ကိုအားကိုးတဲ့စိတ်ကမြုံမုံလေးလောက်ကြံနေသေးတယ်လားကျွန်တော်ရဲ့နှလုံးသားထဲကအဲ့ဒီဖန်ဆင်းကောင်ကိုအားကိုးတဲ့မြုံမုံလေးလောက်ကြံနေသေးတဲ့အားကိုးတဲ့စိတ်ကိုလည်းအလ္လာဟ်ကျွန်တော်နှလုံးသားထဲကနေအလ္လာဟ်ထုတ်ပြီးတော့သူတော်စင်ပေါင်းလို့ညအလ္လာဟ်ရှိမှတောင်းပါကျွန်တော်တို့အီမန်ရှင်တွေကမကလူပေါ်မှာဘယ်တော့မှအာယုံမရောက်ပါဘူးမကလူဘာမှလုံးနေတာမဟုတ်ဘူးအားလုံးလုံးနေတာအပေါ်ကလုံးနေကျွန်တော်တို့ကိုစိတ်ချမ်းသာအောင်လုပ်မှလည်းအလာပဲလုပ်စိတ်ရှင်းအောင်လုပ်တာလည်းအလာပဲလုပ်တာတောင်းမအောင်လည်းဘယ်သူလုပ်နိုင်လဲအလာပဲလုပ်နိုင်တယ်တောင်းဝင်လည်းမလုပ်နိုင်ဘူးဟုတ်တယ်မလားဗျဒီနေ့ကဘာစတန်ထဲမှာ specialist မျိုးစုံရှိဟမ်တောင်းဝင်မကြောက်ရဘူးကျွန်တော်ပြောတာမဟုတ်ဘူးနော်ဗျ
ရှားဝင်ပြအဲ့ဒီရှားဝင်ပေါ်မှာလည်းရကင်းမရှိအောင်ကျွန်တော်တို့မော်လနာဆူလမန်ဂျန်ဂျီဆာရမ်ဒူလာလိုင်းကျွန်တော်တို့ဆုံးပါတယ်ဘာလို့အီမန်ရှင်ကဆိုင်လောက်ခွင့်ရှိတယ်กว่าတယ်ဒါပေမဲ့အဲ့ဒီဆိုင်ပေါ်မှာရကင်းမရှိနဲ့တယ်ဘာလို့အီမန်ရှင်ကလယ်လောက်ခွင့်ရှိတယ်กว่าတယ်ဒါပေမဲ့အဲ့ဒီလယ်ပေါ်မှာရကင်းမရှိနဲ့တယ်ရှားဝင်ပြခွင့်ရှိတယ်တဲ့အဲ့ဒီရှားဝင်ပေါ်မှာရကင်းမရှိနဲ့တယ်သေးစားခွင့်ရှိတယ်တဲ့ဒါပေမဲ့အဲ့ဒီဆေးပေါ်မှာရကင်းမရှိနဲ့ရကင်းကဘုသူ့ပေါ်မှာရှိရမှာလဲအလ္လာဟ်ပေါ်အဲ့ဒီရကင်းရှိသွားရင်အလ္လာဟ်ကစမ်းတက်ပြီဒီရက်တကာသာနဲ့ဆရက်တကာသာဝင်လာဘယ်တကာသာဥသာပေးမလဲဒါကြောင့်နဗီအန်ဘီယာတွေမှာရှိတဲ့ဆုဖတ်တယ်နံပါတ်၁ချက်ကတာလုမာလာကျွန်တော်တို့ရဲ့24နာရီကဘယ်ချိန်မှာဘယ်နေရာမှာဘယ်ချိန်ဒီမှာအလ္လာဟ်ဘာလို့တာကြိုက်တယ်အဲ့ဒီလိုအလ္လာဟ်ကြိုက်တာလုံနိုင်တဲ့စစ်အီမန်ဒီနေ့ကျွန်တော်တို့အီမန်အမမုလ်အန်ဘီယာမုဟမ္မဒ်ရစူလူလာဆလ္လာလာဟူအလိုင်းဝဆလမ်ကိုအီမန်ယူထားတာအဲ့တော့မော်လနာအမက်ဆောက်ဘာဘူးဆရာတခင်ကြီးကအမင်းရှိတယ်ကိုယ့်အီမန်ရှိတဲ့ကလေးလေးတွေရာစားတဲ့အဝေးရချိလို့ရှိဘယ်သူပုံစံနဲ့တွေ့ရမှာလဲနဗီပုံစံနဲ့တွေ့ရမှာအလုံးထားကြမယ်မူလားဗျာကိုယ်ရင်ကကလေးလေးတွေကိုသတိပုံစံနဲ့တွေးအောင်ထားရမှာဘယ်သူတွေတားမလဲဗျာဟောဟုတ်တယ်မူလားဗျာကျွန်တော်တို့အီမန်ကဒီနေ့ဘလောက်အားနည်းနေလဲဒါကြောင့်ကုရ်မာနီတောက်လျှောက်ပေးနေတာဒီချိန်ကဒါကြောင့်ဟာဒီဘိုင်ဘတ်ဆက်ကျွန်တော်တို့မှာတယ်မင်းတို့ငါတို့အီမန်တွေကဒီနေ့စိတ်ကြီးမဖြစ်သေးဘူးတဲ့အားနည်းနေတာတဲ့ဒီချိန်ကမင်းတို့ငါတို့အိမ်မှာထိုင်ရမယ့်ချိန်မဟုတ်ဘူးတဲ့ဆိုင်မှာထိုင်ရမယ့်ချိန်မဟုတ်ဘူးကိုယ်အီမန်ကိုပြင်းသတော်စင်ပေါင်းလို့ရကင်းကျွန်တော်တို့နှလုံးသားထဲမှာအလ္လာဟ်နဲ့ပဲဖြစ်တယ်ဆိုတဲ့ရကင်းနှလုံးသားထဲမှာရောက်လာအောင်ဒီကျွန်တော်တို့ကုရ်မာနီပေးရမှာဒီနေ့ကျွန်တော်တို့နားမှာအလ္လာဟ်မလာသေးဘူးအလ္လာဟ်လောင်းကုရ်မာနီပေးမှယူလာမှာအလ္လာဟ်လောင်းချိုးပန်းနေတာအလ္လာဟ်ရောက်ချိုးပန်းပေးနေတဲ့ချိုးပန်းမှုအလ္လာဟ်ကကျွန်တော်တို့နဲ့အတူတူစားဖြစ်သွားရမှာဒီမဲနဲ့လုံရင်လုံရင်လေအလာရရင်အားလုံးရပြီအလာမရသေးသေးသူတော်စင်ပေါ်လို့များဘာမှမရဘူးဒါကြောင့်ကျွန်တော်တို့ကဟာဂျီပါဇက်ဆက်ကဒူအာနဲ့သင်ပေးတယ်ကျွန်တော်တို့ကဒီနေ့အလစီမားတဲ့အလာကအလရဲ့ဒိုင်ရီကိုအလရှိရလေကျွန်တော်တို့တောင်းနေတာကျွန်တော်တို့တောင်းရမှာဟာဂျီဆက်ကဒူအာနဲ့သင်ပေးတယ်ရလာတဲ့ကျွန်တော်ကလေတဲ့အလစီရအလကိုပဲလိုချင်တာပါတဲ့ဘာတောင်းရမလဲအလစီရအလကိုတောင်းအလာရအောင်တောင်းဒီနေ့ကျွန်တော်တို့အလာရဲ့ဒိုင်ရီမခလုတ်တွေတောင်းနေတာဖန်သင်းနဲ့ကိုတောင်းနေတာအလာစီရတယ်အလာရရင်အားလုံးရောက်ပြီလေသူတော်စင်ပေါင်းလို့များအလာဟဲ့တော့သတ်တယ်အလာနေဟဲ့တော့ခုချီနေအလာရှိရင်အားလုံးရှိတယ်အလာမရှိရင်ဘာမှမရှိဘူးလေအဲ့တော့ကျွန်တော်တို့ဘာတွေဒီနေ့တောင်းနေတာလဲကျွန်တော်တို့ကတော့နှလုံးသားထဲမှာဖန်သင်းကမဲ့ဝင်နေတာ우တော်တော်ဒီနေ့ကျွန်တော်တို့ဆုံးရှုံးမှုထဲမှာသွားနေတာပူရီအုမ္မတ်နှုတ်ဆက်မဲ့ကြားရတာဒါကြောင့်အုမ္မတ်တရားလုံးကသတော်စင်ပေါင်းလို့နဲ့ဆုံးရှုံးမှုထဲမှာသွားနေတာအလုံးပေးကြမယ်မလားကုရ်မာနီပေးဖို့လှုပ်ဆောင်မှာအလာရလောက်တဲ့အဆင့်ဒီကျိုးပန်းလာမှာမဲနဲ့လှုပ်ဆောင်မှာမဲနဲ့လှုပ်မှလာမှာမဲနဲ့ဒါကသတော်စင်ပေါင်းလို့နဲ့ဒီနေ့ဆယ်နှစ်တည်းဆယ်နှစ်ပြီးတယ်ဖတ်တစ်ခုရဖို့အနည်း20ပြီးတယ်အလာရဖို့ကြတော့ဆင်းတော့သတော်စင်ပေါင်းလို့အလာရဖို့ကြတော့ဒီနေ့ကျွန်တော်တို့ဘလောက်ပေးနေတာလဲအချိန်ကြီးသာဘာတွေကအလာရောက်ဘလို့ကုရ်မာနီပေးခဲ့လေအလာရောက်အောင်လုပ်ဆမ်းပါအလာရောက်ရင်အားလုံးရပြီအလာကချိစာဝေတာကိုဟဲ့လား300နဲ့ကိုနစ်တီရေလည်းမတိုက်ဘူးသမင်းလည်းမကျွေးဘူးအလာဘလို့စင်သာလုပ်နိုင်တယ်အလာလေအဲ့ဒီအလာရရင်အားလုံးရပြီလေကုရ်မာနီပေးကြတယ်အလုံးပေးကြမယ်ကျွန်တော်ကလေအားလုံးကိုလေကျွန်တော်ကလေအဲ့ဒီလိုရကင်ရတဲ့အချိန်ကုရ်မာနီပေးတာမျိုးရရင်လည်းမအလာရောက်အောင်လုပ်လိုက်ဆမ်းကျွန်တော်တို့ကဒီနေ့နည်းနည်းလေးဆောင်းဝဲစီရင်မခံနိုင်ဘူး။ဟာဂျီဘတ်ဆက်ဆက်ကငါတို့လူဟောင်းတွေတော့ဆောင်းဝဲစစ်မှာတဲ့။နိဗ္ဗိယချိုးပန်းမှုကိုချိုးပန်းနေတဲ့လူတွေတော့အင်တာမုတ်ချဆောင်းဝဲစစ်။အလားနဲ့ဖြစ်တဲ့အကြောင်းဘယ်လိုပြောမလဲ။အဲ့ဒီအတိုင်းတာနဲ့ညီရတဲ့ဆောင်းဝဲအဲ့ဒီလူကိုစစ်တယ်။ဟုတ်တယ်မလား။ကျွန်တော်တို့အလားနဲ့ဖြစ်တဲ့အကြောင်းပြောနေတာ။အလားကဆောင်းဝဲစစ်ပြီကျွန်တော်တို့ဘယ်လိုစစ်မလဲ။အိမ်ထဲမှာဘုတခါတလေဆာလောင်မှုသိမှုလေးတွေနဲ့လည်းအလာဆောင်ဝဲပေါက်စစ်အလာနဲ့ဖြစ်တဲ့ပြောနေတဲ့ကောင်ကအလာပဲလဲသလားဆိုင်ပဲလဲသလားကြည့်တာဟုတ်တယ်မလားပဲအလာဆောင်ဝဲစစ်တဲ့ချိန်ကျွန်တော်တို့ကပုံပြီးတော့အသာချက်အောင်လုပ်အောင်ကျွန်တော်တို့ကနည်းနည်းလေးဆောင်ဝဲစစ်တာနဲ့တခါတော့မကလူပဲပြန်လဲသွားပြီနည်းနည်းလေးအိမ်ထဲမှာဖြတ်ကဲလေးတွေကြုံတော့အိမ်မိသားစုချိုးမလာဘူးရမ်းရေးကြည့်တယ်
မဆူရောပေါ့ပေါ့တောင်းတာမတွက်ကြဘူးမဆူရောသဘောပေါက်သွားရင်အင်းကမိဒီအမတွေသဘောပေါက်သွားရင်မောက်သက်ကျွန်တော်တို့ကိုယ်တိုင်မင်းပေးလို့ရမယ်ဒီနေ့ကျွန်တော်တို့ကအဲ့ဒီအမေမတွေနဲ့ပတ်သက်ပြီးမဲနဲ့ကိုနည်းနည်းလေးမှမလုပ်သေးတာဒါကြောင့်ကျွန်တော်တို့ဒီနေ့အင်းကမိသားစုသဘောမပေါက်တော့ကိုယ်တိုင်ကပေးကျင်တာအားလုံးမေးလိုက်ရင်အားလုံးပေးကျင်တာပဲဒါပေမဲ့ပေးနိုင်တဲ့အခွင့်အရေးမရှိဘူးအင်းကမိမတွေသဘောမပေါက်သေးဘူးလေအင်းကမိမတွေသဘောပေါက်သွားအောင်ဒါကြောင့်မဲနဲ့ပေးထားတာမဲနဲ့ကိုပြီးပြီးပြင်းပြင်းလို့တို့ကဒီမဲနဲ့ပေါ်မှာတင်းဒါကြောင့်မဆူရသုံးရက်ပြီးခေါ်သွားရင်ကျွန်တော်တို့ယောက်ျားလေးတွေလိလပေးတော့ကြောင်းသွားတယ်ဒါကြောင့်နေသားမတင်းကထိန်းထားတယ်ကျွန်တော်တို့မလိုက်နိုင်မှဆိုလို့ထိန်းထားတာသုံးလတစ်ချိန်မဆူရကိုသုံးရက်ခေါ်သွားဆိုတာထိန်းထားတာနေသားမတင်းကကျွန်တော်တို့လိုက်နိုင်မှမဟုတ်ဘူးတို့နှလုံးသားအယမ်းနုတယ်တို့သဘောပေါက်သွားရင်လေတို့တော့တခြားတဲ့တို့ဂျန်နက်ပြန်သွားရင်ဘိုင်းဒီမှာတော့ဘာလို့ပဲကားစားဘလို့ပဲကြေရပြာအလတ်ကြိုက်တာလုပ်ပြီးအားလုံးသွားလိုက်မယ်အဲ့ဒါလို့အဲ့ဒါလို့ပို့လာတာလေဒီ69ဆရာအဲ့ဒါလို့ပို့လာတာဒီနေ့ကျွန်တော်တို့ဘာတွေလုပ်နေတာလဲကိုစင်းသားလာမှာကျွန်တော်တို့လူဟောင်းနေအားလုံးကျွန်တော်တို့အဲ့ဒီလိုမဆက်တော့ပိုက်ပြီးတော့သာလုပ်လာပြီးပြီးဟိတာရက်ပြက်ဖိုက်စလာအများဆုံးလာမှာဒီနေ့ဆုံးရှုံးမှုတွေမှာသွားနေတာဒါကြောင့်ကျွန်တော်တို့ဟာဂျီဘတ်ဘလက်ဆက်ကအဲ့ဒီနဗီရဲ့ချိုးပန်းမှုကမင်းတို့ငါတို့အားလုံးပေါ်မှာအမှန်နဲ့အဲ့ဒီအမှန်နဲ့ကြဲချိုးပန်းမှုကိုမင်းတို့ငါတို့တွေကမဆက်တော့မချိုးပန်းတော့ဘူးဒါကြောင့်ဘာဒီဘဘဆက်ကကျွန်တော်တို့ဘင်္ဂလားဒေ့ရှ်မှာအစ္စတမာဖြစ်တော့ပြီးခဲ့တဲ့ဒီနှစ်ကျော်က350မြေချမကိုတောက်ပါဖတ်ခိုင်းဒီနေ့ဒီဝမတ်ကဒီတလောက်ကြဆင်းနေတယ်နပီလည်းမရှိဘူးစာပါတွေနားနေတဲ့ချိန်ဒါပါပြီဒီတလောက်ကြနေတယ်ကိုယ်နိုင်ငံနဲ့ကိုချင်းနေဒီနေ့ကျွန်တော်တို့လေးလာပေးထားတဲ့လူတော်အုတ်ထုတ်မဆောင်ရသေးဘူးဒီတလောက်ကြနေတယ်ကိုရွာထဲမှာမျိုးသမီးတွေဗျောက်ဒီကအောက်ရောက်သွားပြီလေမျိုးသမီးဆိုတာနပီကြီးအမိန့်ရှိထားတဲ့အဲ့ဒီဟဒီစ်တော်ရဲ့လူသဘောကဖုံးကွယ်ထားတဲ့ယန္တနာတပါတဲ့အမျိုးသမီးဆိုတာဖုံးကွယ်ထားတဲ့ယန္တနာတပါတဲ့ဒီလိုကျွန်တော်တို့ကိုယ့်ရက်ွက်ပုံမျိုးပို့ရွာထဲမှာအလတ်ဒီရဲ့အောက်ကိုရောက်အောင်ပို့ထားတာတနည်းအောင်ရှိတယ်အမျိုးသမီးတွေသိလားအလတ်စိတ်မဆိုးပဲနေအလတ်ဒီကျွန်တော်တို့ကထိမ့်မှမထိမ့်ဒီကျနေတယ်ဆိုတာအဲ့ဒါကိုပြောတာပရဒါရဲ့အာရရှိတယ်ကျွန်တော်တို့အိမ်မှာရှိတဲ့အမေမတွေသူတော်စင်ပေါင်းတော်ညာဒီစိမ့်ယောက်ျားတယောက်ကကျွန်တော်တို့အိမ်မှာရှိတဲ့အမေမတွေရဲ့ရုပ်ခန္ဓာကိုမြင်လို့မရဘူးကျွန်တော်အဲ့ဒီဒီအောက်ရောက်အောင်ကျွန်တော်အမေမတွေကိုကျွန်တော်တို့ပို့ပြီးပလားအလှတင်ကြဆင်းနေတယ်ဆိုတာအဲ့ဒါကိုကျွန်တော်တို့ပြောနေတာမဲနဲ့မရှိတော့မဲနဲ့ပေါ်မှာကျွန်တော်တို့ခေါ်မလာသေးတော့အမျိုးသမီးတယောက်ကအတန်းဒီစိမ့်ယောက်ျားတယောက်ကြားလို့မရဘူးဒီစိမ့်ယောက်ျားတယောက်ကြားလို့မရဘူးဒီနေ့ကျွန်တော်တို့အလှမိတ်နေဘလို့ချိုးဖောက်နေလဲကျွန်တော်တို့ဘုန်းတော်ဘာဟာဒီဆဲမှာပါတယ်ကျွန်တော်တို့အိမ်ကမိသားစုပေါ်မှာကျွန်တော်တို့မချိုးမနိုင်ဘူးဆိုရင်ကြာမနေကြရင်တို့ခံရတဲ့ဂုဏတွေလုတ်ခဲ့တဲ့အစ်တေအားလုံးကအိမ်တော်ဦးကြီးအဖေတရားဆွဲခါကျွန်တော်တို့ဒီနေ့အခက်တူမမြင်တော့ဒီနေ့ကျွန်တော်တို့ဘာမှတရားမလို့ဒီနေ့ကျွန်တော်တို့ကဒီနေ့ဘာမှမဟုတ်မောက်တရက်လာစဉ်းစားသူတော်စင်ပေါင်းလို့ကျွန်တော်တို့တော့ငါးသားတည်းလိုက်မှာမတေးရရောက်လာကျွန်တော်ပုံမှန်ဝစ်ထားတဲ့အင်ကြီးကျွန်တော်တော့ပါမလားဒီနေ့ဘာမှမပါမဲ့တော့ကိုကျွန်တော်တို့လိုက်နေတာဒရိုက်ဝဲပြန်လာတဲ့နေ့ကပါမောင်းပြီးလိုက်ပို့တဲ့မူကင်ကဘာပြောလဲဘိုင်းတဲ့စိတ်နာနဲ့ဘိုင်းရှင်းမှာမြင်နေရတဲ့အရာတွေအားလုံးကိုကြည့်လိုက်စမ်းဘိုင်းတဲ့ဘိုင်းရှင်းမှာမြင်နေရတဲ့အရာတွေအားလုံးကမတိုက်ရနေတဲ့မြေကြီးတွေအားလုံးမတိုက်ရနေတဲ့မြေကြီးတွေကျွန်တော်တို့မျက်စိရှိမှမြင်တွေ့နေရတဲ့အရာတွေအားလုံးကဒါမတက်ရနေတဲ့မြေကြီးတွေတနေ့ကျရင်လေဘိုင်းတဲ့အဲ့ဒီမတက်ရနေတဲ့မြေကြီးတွေအားလုံးဒီလိုလဲတဲ့မြေကြီးပြန်ဖြစ်သွားမှာဒုနီယာကမြေကြီးပဲလေဘာလို့ကျွန်တော်တို့မြေကြီးနောက်ကိုလိုက်နေတာလဲအလောက်နောက်ကိုကျွန်တော်တို့မလိုက်ဘူးဒါကြောင့်ပူရီအွမ်မတ်ဒုက္ခမဲ့ကြားတာဒါကြောင့်အွမ်မတ်တရားလုံးကဆုံးချုံးမှုထဲမှာသွားနေတယ်ဆုံးချုံးမှုထဲမှာသွားနေတယ်ပါပါရီကဘလောက်ထိကျိုးပန်းလိုက်တယ်ရွှေကိုပြရင်ရွှေနဲ့မြေကြီးပြရင်ရွှေပါမြေကြီးလို့မြင်တယ်ခိုင်သူတို့နှလုံးသားဘလောက်ကျောင်းသွားလဲဒီနေ့ဒုနီယာချစ်ဝင်နေတာဟုတ်ဘယ်လိုလုပ်ပြီးအလားချစ်လာမလဲနှလုံးသားတော့မှာဘယ်လိုလုပ်အလားလာမလဲဒါကြောင့်နေသောမူတင်မှာမော်လာဇူဘိုင်းဆက်ကမနဲ့ရဝိုင်းပြီးပြီးအပြည့်အစုံဒူဝါမှာပါတယ်ကျွန်တော်တို့နှလုံးသားတွေကဒုနီယာရဲ့ချစ်ကိုထုတ်ပေးတာကျွန်တော်တို့ကဘာဖြည်းလေးလေးဒါမျိုးမတောင်းနဲ့လုံးဝအုပ်တော့အများဆုံးထုတ်ပေးတော့ဒီဒုနီယာချစ်တယ်လို့ကျွန်တော်တို့ဒီနေ့သုံးချောင်းမှုထဲမှာသွားနေတယ်အများဆုံးဖတ်သွားရင်အများဆုံးလာကြိုက်တာလုပ်လို့ရဟုတ်တယ်မလားပဲဟုတ်တယ်မလားပဲစဉ်းစားလေဒုနီယာကျွန်တော်တို့တရားလိုက်မှာမဟုတ်လို့လားတရားလိုက်မှာဆိုရင်တော့ဒါဖြစ်နေလေ
ရင်းနေတယ်လေအဲ့ထဲမှာတပြားလဲဆိုင်မှာမဟုတ်တာမောက်တာရင်တိုက်တာပဲမောက်တာရင်ဘုဒ္ဓတော်ပတ်ဆက်လိုက်သွားတာရှိတယ်ဘုဒ္ဓတော်မှမလိုက်ဘူးမောက်တာရင်ကိုဝှက်တာတဲ့အင်းကြီးတစ်ဆောင်ဖဲ့ပေးတာမဟုတ်ဘူးပါတာမဟုတ်ဘူးဘာမှမပါမဲ့နောက်ကိုကျွန်တော်တို့လိုက်နေတာဖန်သင်းတဲ့ရှင်ကိုယ်တိုင်ကပြောထားတယ်အဲ့ဒီဒုနီယာကရင်ကောင်တစ်ကောင်ရဲ့အတောင်မှတစ်ဖက်လောက်တောင်တာမဟုတ်ရှိဘူးတော်ပါတယ်လေဘလောက်ဒီကျိုးပန်းလိုက်လဲသူတို့ရဲ့နှလုံးသားကဒုနီယာကရင်ကောင်တစ်ကောင်ရဲ့အတောင်မှတစ်ဖက်လောက်တောင်တာမဟုတ်ရှိတော့ဘူးသူတို့နှလုံးသားအဲ့လိုရတင်ဖြစ်သွားတယ်ဒုနီယာရဲ့တံမိုးသူတို့ရှိတော့ဘာမှရှိဘူး။ဘာမှမဘူးစားပါလိမ့်မယ်။ဘာကြောင့်ငဇာမဒီမှာမော်လာဆာဆတ်ကမဂရစ်ပြီးရင်ထပ်ပြီးဒူအာတောင်းတယ်။မဂရစ်ပြီးဒူအာဆူရာယာဆင်ဖတ်ပြီးယာလာတဲ့ကျွန်တော်တို့နှလုံးသားထဲမှာရှိနေတဲ့ဒုနီယာရဲ့ချစ်ကိုအလားထုတ်ပြရ။အလုံးတောင်းရမယ်မလား။အဲ့ဒီဒုနီယာမချစ်ဘူး။ဒုနီယာဒုက္ခတယ်။ကျွန်တော်တို့ပါကစ္စတန်မှာဒေါက်တာတွေဂျိုးဖြစ်တော့ဟာဂျီဘိုင်ဘတ်ဆတ်ကဒေါက်တာတွေကိုဆေးပြန်ကူးတယ်။အိုးဒေါက်တာဝါလောတဲ့اصل بیماری جو ہے مال اور چیزوں کا محبت ہے یہ ہے اصل بیماری ہے او ڈاکٹر پاؤں لو تے تکے چی ماں کو نیو گا کا کھنیا رو جنو رو یہ نلوں گا رے ما سیرے موے رے ہوسا پسی رے یا چھ وین لے را اڑا چی ماں کو نیو گا اڑا رے چھ بھی دی لو جنو رو اللہ نو ملائی نائیں نو اللہ سے سورا رے یائی لو دی اللہ میں نے چھو پاؤں دی را اسلام کو لکھ کھنا بھی رو اللہ چائی کو دی نہیں ملوں نائیں ဒါကြောင့်ဒီလိုစဉ်ပေါင်းလို့စံချိန်ကြီးတဲ့အီမန်ရှင်ဖြစ်အောင်ပရမဏီများများပေး။ဒါကြောင့်ဟာဂျီဆပ်ပြောတဲ့အမလ်ကိုလုပ်ဒီချိန်ကကျွန်တော်တို့ဆိုင်ကိုလှုပ်စီဝါတိတ်မဖြစ်လေဒီချိန်မှာအပေါ်ရောင်လောက်ပဲလုပ်ပါပါလေးပဲလုပ်စီဝါလုတ်ခိုင်းတာနဲ့အမိတ်လည်းရှိတယ်တေချာတဲ့ပြက်ဟိုကုံကဇရူရက်ကိုရှာခိုင်းတာခွိုင်းစွာမလုပ်ဘူး။ကျွန်တော်တို့ကဒီနေ့ခွိုင်းစလုပ်နေတာဆိုင်ဒီဇိုင်း၂ဆိုင်၃ဆိုင်၄ဆိုင်တစ်ချိန်စီဝါရှာတယ်ဆိုတာဇရူရက်ကိုရှာခိုင်းတာလိုအပ်ချက်ရှာတယ်حضرت علی رضی اللہ تعالی عنہ ဘာလို့သူတော်စင်ပေါင်းလို့များဇရွတ်ဖြစ်လာတော့ယေဟူဒီရဲ့ခြံထဲမှာသွားတယ်သုံးလုံးသွားယင်လောင်းတယ်သုံးလုံးမင်းသွားယင်လောင်းတယ်တပင်းတပုံးလောင်းတယ်တလုံးရတယ်ဆက်ခွန်းလုံးရတော့ရှုကွန်းအလ်ဟမ်ဒူလ illah ကာဖီယလုံးလောက်သွားဇရွတ်တဲ့သူသွားချတာလေဒါကျွန်တော်တို့ရဲ့နမူနာတွေသူတော်စင်ပေါင်းလို့များကျွန်တော်တို့နဗီကြီးပြောတာတော့မလားငါ့ရဲ့စာပါတွေကျက်တာရတွေမင်းတို့ဘယ်သူတော့ကိုနိုင်မလဲအဲ့ဒီလူအောင်မြင်မယ်လို့ပြောထားတာဒါကြောင့်စီးပွားချပါမချရဘူးလို့ပြောတာမဟုတ်ဇရူရက်ကိုရှာဖိုက်မလုံးနဲ့မဆက်မလုံးနဲ့ဒုနီယာကိုသွားပြီးမဆက်မလုံးနဲ့အဲ့ဒါကြောင့်ကျွန်တော်တို့ဆုံးရှုံးမှုထဲမှာသွားနေဒါကြောင့်အမိတ်တွေဒီနေ့ကျွန်တော်တို့ချိုးဖောက်တယ်သူတော်စင်ပေါင်းတယ်ဒါကြောင့်အင်းရအမိတ်တွေမရီပေါ်မှာလဲချိုးဖောက်မှုကအရင်ကြီးကြည့်တယ်အဲ့လိုမဆူတာသွားကြမယ်မလားပတ်သားလို့ပါမဆူတာကိုပေါ့ပေါ့တန်တာမတွက်နဲ့မဆူတာတနည်းအားမှာကောင်းသွားလဲအခုမဆူတာကောင်းတဲ့နေရာတွေဟိုကိုဟတ်ပါကစ္စတန်မှာကိုဟတ်ဆိုတဲ့အလကားရှိတယ်ဘင်နမာကြီးတယောက်မှမရှိဘူးမစူရာချိုးပါနာချီတော့ဘိုင်ဘလောက်ကြောင်းသွားလဲပင်းနဲ့ပုံမှာကြောင်းသွားတာအဲ့ဒီလိုမစူရာမေဟနတ်ဖြစ်နေတဲ့နေရာသူတော်စင်ပေါင်းလို့များအဲ့ဒီလိုကိုဟတ်ရဲ့အလကားမှာဘေးပတ်တာနဲ့ညှို့သမီးတယောက်တော့မတွေ့ရဘူးတရတော်ဒီတစ်ခါဘုရားဇမီးဆက်ကပြောပြတယ်ဒီနေ့မျိုးသမီးတွေတဲ့အများကြီးမျိုးသမီးယောဂဇာတ်တွေခံစားနေရတယ်အများကြီးမျိုးသမီးတွေဘေးရုံတွေမှာတော့ကြည့်မျိုးသမီးတွေကဟိုတုန်းကလည်းမတူဘူးယောဂတွေအမျိုးဆုံးတွေ့နေရတယ်မျိုးသမီးယောဂဇာတ်တွေကျွန်တော်တို့လည်းအလုံးမြင်မှုတွေ့မှုနေတာပဲဒီယောဂတွေဒီယောဂတွေကဘာကြောင့်လာတာလဲသိလားတဲ့ဘေးပရဒာရဲ့တခုဆက်တဲ့ကျွန်တော်တို့မိမတွေကိုဘေးပရဒာနဲ့နှခုဆက်ဘေးပရဒာနဲ့ထားတဲ့ပုံမှာအဲ့ဒီယောဂတွေဒီနေ့လာနေတာအလုံးအမေရောက်အောင်ပို့ကြမယ်မလားဗျ။ဟာအမေရောက်ရောက်အောင်ပို့ရမှာ။အရဆပ်လုံးတယ်လို့တော့ဘာမလုပ်နဲ့။အရဆပ်ကလေးလာပေးပြီးပြန်သွားတော့တခါလေအိမ်ရောက်တဲ့ချိန်မှာတခါလေသွားပြီးတော့သူကတယ်လီဗီရှင်းရိုက်ခွဲဖို့လုပ်။မိမကဘာပြောလဲ။တယ်လီဗီရှင်းနောက်မှရိုက်ခွဲတယ်ကျွန်မအရင်ဆင်းတော့။အဲ့ဒီပုံစံနဲ့မသွားနိုင်ဘူး။ဒီနေ့ဥမ္မတအီမာအားနေနေတဲ့ချိန်။ဒီနေ့ကျွန်တော်တို့ဆရာကြီးတွေမူသားကရာလုပ်ပေးတယ်။ဒီနေ့ဥမ္မတအီမာအားနေနေတဲ့ချိန်နဲ့အမတ်ကိုသွားပြီးတော့မင်းတို့ဖတ်တော်မဆလာတွေနဲ့တွားမကြိုင်နဲ့တဲ့အမတ်ကမြင်လာလိမ့်မယ်။မြင်လာရင်တို့အီမန်တွေထိခိုက်တယ်။ဟဒီစ်မှာပြထားတယ်တဲ့ဟတ်ဆိုတာကတရားတဲ့အမှန်တရားဆိုတာအင်မတန်ခါတယ်တဲ့ဟဒီစ်မှာပြတယ်။အဲ့ဒီတော့အဲ့ဒီအမှန်တရားဟတ်ကိုနဗီကြီးကအမတ်ကိုဘယ်လိုတိုက်ခဲ့တာလဲအကလတ်ကကြားရည်နဲ့ဖုံးပြီးတိုက်ခဲ့တာ။ဆရာဝန်တွေဒီနေ့ဆေးထားရင်ဘယ်လိုလုပ်လဲဗျ Sugar ပုတ်တဲ့လုပ်ပြီးတိုက်တယ်ဒါကြောင့်ကျွန်တော်တို့ကလည်းအင်းရမိမတွေကိုအခလက်ကကြားရဖုံပြီးတော့ဒီနေ့သူတို့ထဲကိုဒီညောင်းအောင်တိုက်ရမှာ။ဒါကြောင့်ကျွန်တော်တို့ကိုဒီနေ့နဗီကြီး23နှစ်ကျိုးပန်းခဲ့တဲ့တပည့်တွေဒီနေ့ယူလာတယ်။မဟမ္မဒ်ကအဲ့ဒီတိုင်းယူလာ
ဒါကြောင့်ဒီငါကိုယ်ထဲထဲမှာရောကိုယ့်ရဲ့မိသားစုထဲမှာရောကမောက်ဥမတ်တုတရားလုံးထဲမှာပြေးဝါတဲ့ဒီကိုအရောက်ပို့ခြင်းလဲဆိုရင်တက်တော်40မှာနဗူဝတ်ပြအဲ့ဒီနဗူဝတ်ပြတဲ့နေ့ကကျွန်တော်တို့နဗီကြီးတမန်တော်မြတ်ဆလ္လာလာဟူအလัยဟိဝဆလမ်ကျွန်တော်တို့မိခင်မွန်ကြီးဟဇရတ်ဘီဘီခဒီဂျာရဒီလာတာလာနာသခင်မကြီးကိုမင်းရှိတယ်ဟိုခဒီဂျာတဲ့ငါရဲ့အိယာတွေငါရဲ့ဆောင်းတွေကိုမင်းလိမ့်လိုက်တော့တဲ့ငါအတွက်အာရမ်ကခတံဖြစ်ပါတော်ရှင်ပေါင်းလို့တတ်တော်40မှာနဗူဝတ်ပြတယ်အဲ့ဒီနဗူဝတ်ပြတဲ့နေ့ကစပြီးတော့တော်ရှင်ပေါင်းလို့ပြနဗီကြီးကအာရမ်ခတံမယ်ဒီနေ့ကျွန်တော်တို့ကအာရမ်နာမှာသွားနေတာအဲ့တော့ဒီငါကိုလှုပ်ပြီးလာမယ်အလုံးရင်းရမယ်မလားဗျအနည်းဆုံးနှလုံးသားတွေကဆုံးပြဘာဘာတွေကတတိယတတိဒီနေ့နေဆောင်မှုတင်အားလုံးကိုတောင်းလိုက်ပြီဒီသာမုဒ္ဒေမှာဒီနေ့ချစ်လာဆိုတာတော်တင်ပေါင်းလို့များတော်ပါဖတ်လိုက်ပြီချစ်လာရဲ့အဝတ်ပိုးနေဟာစာ4မိုင်နာနှစ်စင်လေးလားနှစ်စင်လေးလားဒီနေ့နေသာမုဒ္ဒေမှာအဲ့လိုတောင်းတယ်ချစ်လာတော့ကပူလောက်ပါတယ်ဒါပေမဲ့ချစ်လာနဲ့ပတ်သက်တဲ့တရှိတော့မရှိတော့ဘူးမဇ္ဈမဂျိုးလုတ်တဲ့ကျွန်တော်ကိုကြီးလို့မဇ္ဈမဂျိုးလုတ်တဲ့မောလာဆူလမန်ဂျန်ဂျီဆာရမ်ဒူလာလဲအားလုံးမဇ္ဈမဂျိုးလုတ်တဲ့ပုဂ္ဂိုလ်တွေအားလုံးချစ်လာကပူတော့လောက်ပါတယ်တဲ့အမေချစ်လာတဲ့ပတ်သက်တဲ့တရှိလို့ရှိတော့သာဝရီဘလော့ကူရ်ဘာနီပေးခဲ့လေပထမရောင်းစားသာဝရီတတန်းတစ်ခုလုံးဒီတော့ဝကတ်ဟာရဝတ်တေယဟာတကာဇာလပိုက်ကျွန်တော်တို့လည်းဒီနေ့ဒီချိန်မှာဒီလောက်ပြင်းကြနေတဲ့ချိန်မှာကျွန်တော်တို့လည်းအဲ့ဒီလိုဖြစ်နေတာဒရိုင်ဝဲမှာဘလော့ဒီတရှိဖြစ်လေဒီရတကာဇာလိုင်းအသက်ပြရမယ်အသက်လည်းဆင်းနေအဲ့တော့လို့ခြင်းလားအလ္လာဟ်ဒီရဲ့တကားသာလိုင်းကိုယ်လာပေးထားတဲ့စီးစိမ်တွေဥစ္စာတွေအားလုံးအလ္လာဟ်ဒီရဲ့တကားသာလိုင်းကိုယ်အောင်တော့မယ်အဲ့ဒီမှာဘယ်လိုဘယ်လိုကိုယ်အောင်တော့မလဲအဲ့ဒီလိုတကားသာတွေဒီနေ့ဖြစ်နေတာဒီနေ့ကျွန်တော်တို့နေလာတော့မသွေးနိုင်လို့ဆိုရင်အလ္လာဟ်စိတ်ဆိုးနေမယ်ဗျာအားလုံးဆုံးဖြတ်ကြမယ်မလားနှလုံးသားတွေဆုံးဖြတ်တာလိုချင်တယ်ဒီလိုစိတ်အဲ့ဒီနှလုံးသားတွေဖိုက်ဆလာလို့အလ္လာဟ်ကြိုက်ဘူးအဲ့ဒါလို့ကုရ်အာန်ကြီးပေးပြီးသွားအလ္လာဟ်စိတ်ဆိုးပြအောင်လုပ်ကြသားမှာအလ္လာဟ်ဒေါသထွက်နေတယ်ဒါကြောင့်ကျွန်တော်တို့ဒီနေ့အလ္လာဟ်ဘက်ကအကူအညီမလာဘူးကျွန်တော်တို့အားလုံးခက်နေဘာမှဝေရာမှမတွေ့ရတော့ဘူးကျွန်တော်တို့ရှင်ဝေရာတွေ့လာပါဒီနေ့အားလုံးဆုံးရှုံးမှုတွေကောင်းမှုတွေအားလုံးအပေါ်ကလုံနေတာကျွန်တော်တို့ကြောင့်ကျန်တဲ့လူတွေကရောပြီးဒုက္ခရောက်နေကျွန်တော်တို့ကဒီနေ့အကြီးအမားဆုံးဂျွာလင်နေရေးသူတော်စင်ပေါင်းလို့ဖြစ်တယ်အရင်ကျွန်တော်တို့ဒီနေ့အမတ်ကိုအများကြီးကျွန်တော်တို့နစ်နာမှုဆုံးရှုံးမှုတွေမှာကျွန်တော်တို့ထည့်ထားတာကျွန်တော်တို့ကသဘောပေါက်ထားတဲ့လူတွေလေအလုံးရဲ့နမူနာဖြစ်ရမှာတပည့်ဥမ္မတ်တူတရားလုံးရဲ့နမူနာဖြစ်ရမှာသူတော်တင်ပေါင်းလို့ကျွန်တော်တို့စီလင်ငါပြန်တော့စီလင်ငါရှူတာတွေကျွန်တော်တို့ဆုံးပါတယ်ဘုနောပမာပြီးမှတပည့်ရောက်တာအနည်း60ရှိပြီတဲ့ဘုရားနင်တို့ပြောတာတွေကိုမကြည့်တော့ဘူးနော်တဲ့နင်တို့ပြောတာတွေကိုလက်တွေ့နှုတ်မလို့စောင့်ကြည့်တဲ့အချိန်ဘာကြောင့်နင်တို့ကတခါလေနင်တို့ကိုကြည့်ပြီးကျန်တဲ့လူတွေအားလုံးအလုတ်ထဲရောက်လာမှာအဲ့ဒါလို့သူတော်တင်ပေါင်းလို့ကျွန်တော်တို့ကအလုတ်ရဲ့နမူနာဖြစ်သွားရမှာကုရ်ဘာနီရင်းလို့ပြရမှာဒီနေ့အလုတ်ရဲ့မျက်ကိုဒီနေ့ကျွန်တော်ကိုယ်တိုင်မှမတွေ့ရသေးဘူးဆိုဘယ်သူကဥမတ်ကဒီနေ့အလုတ်ထဲမှာဘယ်လိုလုပ်လာမလဲဒီအလုတ်တော့မှာအလားဂတိတွေအများကြီးရှိတယ်သူတော်စင်ပေါင်းလို့ပြောအလားဂတိတွေအများကြီးရှိတယ်အဲ့ဒီဂတိတွေကကုရ်ဘာနီပေးမှပဲမြင်မှမြင်ရမှာဒီနေ့ကျွန်တော်ကဘယ်လိုဖြစ်နေလဲအလားအဲ့ဒီဂတိတွေအရင်ပေးလိုက်ကျွန်တော်တို့ကအဲ့နောက်မှာကုရ်ဘာနီပေးမှဆိုကြောင်းပြန်ဖြစ်နေတော့ဒီနေ့ကျွန်တော်တို့ဆိုင်လည်းမလွတ်နိုင်ဘူးလည်းလည်းမလွတ်နိုင်ဘူးကျွန်တော်တို့ဆုံးရှုံးမှုထဲမှာသွားနေတယ်အဲ့ဒါကြောင့်ပူရီဥမတ်ဆုံးရှုံးမှုထဲမှာအလုံးတော်တော်ဖတ်ကြမယ်မလားဟာဂျီဆပ်ကတော်တော်အလုံးဖတ်ခိုင်းတာဒီနေ့နမတ်အလ္လာဟ်ရဲ့အမိန့်ဖြစ်တဲ့သူတော်စင်ပေါင်းတော်ကညာဟတ်မာဒါအဆက်ရှိတဲ့လူပေါ်မှာအလ္လာဟ်ရဲ့အမိန့်ဖြစ်တဲ့ဇကတ်ငွေကြေးချမ်းသာတဲ့လူပေါ်မှာအလ္လာဟ်ရဲ့အမိန့်ဖြစ်တယ်ဒီလိုပဲဒီဒါဝတ်ကလည်းအလ္လာဟ်ရဲ့အမိန်သူတော်စင်ပေါင်းလို့မှာဒီနေ့အမိန်လို့ကျွန်တော်တို့သဘောမပေါက်ဘူးဒီဒါဝတ်ကိုအမိန်ဘပ္ပဥမတ်သူတရားလုံးတဲ့ဒီနေ့ဒီဥမတ်ကိုလွတ်လိုက်တာဘပ္ပဥမတ်သူတရားလုံးဟောလာသူတော်စင်ပေါင်းလို့မြတ်ကျွန်တော်တို့ဘင်္ဂလောရောက်သွားတော့ဘိုင်ဘာရုဆတ်ဘင်္ဂလောဒီဘာပြောလဲဟမာရာနာမ်ကျွဲဥမတ်တယ်ကျွန်တော်တို့ရဲ့နာမည်ကဥမတ်လို့ခေါ်တာပါတဲ့ဟမာရာတောင်းကျွဲဘာဝတ်ကျွန်တော်တို့ရဲ့အတိတ်ကလောက်ကဘာဝတ်ဒီနဗီရဲ့ကြိုးပမ်းမှုကိုမင်းတို့မဆက်တနေနဲ့မလုပ်ဘူးဟုတ်လားသူတော်စင်ပေါင်းလို့များအမှားတက်တော့သဘောမပေါက်ဘူးအဲ့ဒါလို့မင်းရဲ့ဇင်းဇကီသွားနေသူတွေဒုနီယာမှာပဲနှုတ်ဆန်းအာခိရတ်မှာပဲနှုတ်ဆန်းဥမ္မတ်ကဒုနီယာမှာလည်းဆုံးရှုံးနေနိုင်မယ်အာခိရတ်မှာလည်းဆုံးရှုံးနေနိုင်ဒီလိုအလုံးဆုံးရှုံးမှုတွေမှာသွားတယ်
ဒုညာလည်းဆုံးရှုံးနေတယ်နော်ဗျာဒီနေ့ကျွန်တော်တို့အခြေအနေတွေအားလုံးပေါင်းမှုကတော့ဒီအလုပ်တစ်ခုပဲရှိတယ်ကျွန်တော်တို့နဗီကြီး23နှစ်ကြိုးမှလိုက်တယ်သူတော်စင်ပေါင်းလို့ညာ23နှစ်ကြိုးမှလို့ရတဲ့ခေတ်ကိုဘာခေါ်လဲခိုင်ရီကိုရူးလို့ခေါ်အပေါင်းဆုံးခေတ်အဲ့ဒီခေတ်ပါကြောင့်ရခဲ့တာလေမဟနတ်မဟန္တမဟန္တကြိုးမှမှုဆောင်ရခဲ့တာကျွန်တော်တို့အားလုံးကြိုးပမ်းမှာမလားပဲ။ဟာမဲနဲ့လောက်ပါမှာမဲနဲ့လောက်မှလာမှာလေ။ဒီနေ့ဆယ်ရက်တော့ဆယ်နှစ်မဲနဲ့လောက်တယ်။ဘယ်တခုရောက်ဖို့တော့14 5နှစ်မဲနဲ့လောက်တယ်။အလတ်တင်တော့ကြာနေတဲ့ချိန်မှာအလာစိတ်ဆိုးနေတာအခါအဲ့ဒါပဲအလာစိတ်ဆိုးနေ။အားလုံးတောက်ပါဖတ်ကြ။တောက်ပါတိုက်နှလုံးသားတွေဖတ်ပါ။တောက်ပါ။တောက်ပါဖတ်လိုက်ရင်တဲ့ဟာဒီဆက်ကပြောတယ်။အပြစ်မလုပ်ဘူးတဲ့လူတို့ပဲတဲ့အလာကသူ့ကိုလက်ခံဒါကြောင့်ဒီနေ့ဒါဝတ်ကအမိန်ဒီအမိန်ပေါ်မှာဒီနေ့ကျွန်တော်တို့ကပြည့်ပြည့်ဝဝရှောက်အောင်အလ္လာဟ်ဘင်းကိုနည်းနည်းလေးမှအချမခံဟိုင်ဆက်ကအထောက်ကြောတာဘင်္ဂလားဒေ့ရှ်သိန်း50မှာလူပေါင်းသိန်း50မကြမှာဘူးဟိုင်ဆက်ကအမိန်ရှိတယ်ဒီနေ့ဒီအိုမတ်ကဂုဏတကဂုဏထဲမှာအကြီးမားဆုံးဂုဏကိုပြပါဆိုရင်ဟာဒီနဗီရဲ့ချိုးပန်းမှုကိုကြောခိုင်းတာအဲ့ဒါလေကြီးတဲ့ဂုဏမရှိတော့ဘူးတဲ့ဒီနေ့နဗီရဲ့ချိုးပန်းမှုနဗီလည်းမရှိတော့ဘူးဟုတ်တယ်မလားဗျာအမရီပြရီနဗီမုဟမ္မဒ်ဆလ္လလာဟူအလัยဟိဝဆလမ်အခရီနဗီဟဲ။ اس کے بعد کوئی نبی آنے والا نہیں قیامت تک نبوت کا دروازہ بند ہے قیامت تک کسی کو نبوت نہیں ملے گی اس لیے ہمارے حضور صلی اللہ علیہ وسلم کی ختم نبوت کی نسبت سے اس کام کو اللہ نے عطا فرمایا ہے အဲ့တော့သူတော်တင်ပေါင်းလို့ညကျွန်တော်တို့သူတော်တင်တို့ရဲ့နဗီကြီးကခါတင်မွန်နဗီနောက်ဆုံးနဗီကျွန်တော်တို့နဗီကြီးနောက်မှာနောက်နဗီလည်းလာဖို့မရှိတော့ဘူး။ကိယာမတ်တတိအလာကနဗူဝတ်ရဲ့တကားလည်းပြေးလိုက်။ကိယာမတ်တာရောက်လာလိမ့်မယ်သူတော်တင်ပေါင်းလို့ညတယောက်တော့သူနဗူဝတ်ပြဖို့မရှိတော့ဘူး။နဗူဝတ်ကခတန်ဖြစ်သွားပြီ။အဲ့ဒီခတ်မဲ့နဗူဝတ်ရဲ့နစ်ဘတ်ရဲ့ပေါ်မှာဒီနေ့ဒီဝမတ်ကိုအဲ့ဒီနဗီရဲ့ချိုးပန်းမှုနေရာပတ်ဝါလီမဲနက်အဲ့ဒီချိုးပန်းမှုကိုသူတော်တင်ပေါင်းလို့ညအမာနတ်နေနဲ့အလာကပြေးလိုက်တာ။အဲ့ဒီအမာနတ်ရဲ့ချိုးပန်းမှုကိုကျွန်တော်တို့သူတော်စင်တို့တွေမချိုးပန်းတော့ဘူးဆိုရင်နဲ့အပနာဘီဒုက္ခာပူရီအမတ်ဘီနုက္ခာကိုလည်းဆုံးရှုံးမယ်အမတ်လည်းဆုံးရှုံးတာတွေ့ရအဲ့ဒီအမာနတ်ရဲ့ချိုးပန်းမှုကိုကျွန်တော်တို့သူတော်စင်တို့တွေမချိုးပန်းတော့ဘူးဆိုရင်ဒုနီယာမှာဘီနုက္ခာအာခိရတ်မှာဘီနုက္ခာဒီအမတ်ကဒုနီယာမှာလည်းဆုံးရှုံးမယ်အာခိရတ်မှာလည်းဆုံးရှုံးမယ်အဲ့တော့ကျွန်တော်တို့ဘယ်မှာသွားနေတာလဲဆုံးရှုံးမှုထဲမှာသွားနေတာဒါကြောင့်ဒီချိန်ကနှလုံးသားကဆုံးပြအိမ်ဒီမှာထိုင်ရမယ့်ချိန်မဟုတ်ဘူးအဲ့ဒီမှာထိုင်ရမယ့်ချိန်မဟုတ်ဘူးအလ္လာဟ်ကောင်းအလ္လာဟ်ရဟမ်ဘလူကြလာမယ်အဲ့လိုရှိကူရ်ဘာနီတွေပြရမယ်ချိန်နေနေနေသာမတရားလေးတတိပေါ်မှာရှောက်နေရကားတဲ့ဟာဝကတ်တရားဟာတကာသာလက်ပိုက်ဖြစ်နေဟိုစားပါရီဇင်ဒီဂျီတစ်ခုလုံးအလ္လာဟ်တင်တော့ဝကတ်လောက်ထားတာအဲ့ဒါတော့ဖြစ်နေရမယ်အလ္လာဟ်တင်ရဲ့တကာသာကိုအဲ့ဒါတော့ဖြစ်ရမယ်တကားသားတွေလာပြီးဆိုရင်ရုတ်တာနေချင်းညာမယ်မရကတ်ကနေချင်းညာမယ်ဟာတကားသားတပိုက်ဟာဝတ်ကတ်တယောတကားသားတွေအလုံးလာလို့ရှိရင်အလုံးကတကားတဲ့အစ္စမာယက်တက်ကြီးမက်ကြီးဆလာစင်နဲ့အလတ်ဒီနဲ့တကားသားကိုအဲ့လိုပြောရမှာတာဝါတွေကြည့်လေအဟုတ်တာနေပြန်လာတဲ့ခမရာဝအဆက်ကိုသွားရမယ်နဗီကြီးကအီလာမ်လုပ်တဲ့ဝတ်မှာပါတဲ့လူတွေပဲသွားရမှာတရားရည်နဲ့ပိုင်းတန်ချက်တွေနဲ့ဘာမှမနေလို့မရဘူးဟာဝကတ်တရားဆိုတာအဲ့ဒါကိုပြောတာဟာတကာသာလက်ပိုက်ဆိုတာဘုမအပါကအလမိန်ခံသွားပြီအိမ်မှာမိန်းကလေး9ယောက်နဲ့နေခဲ့ရတဲ့တာကျွန်တော်ကပြောလဲကျွန်တော်အဘူကစိတ်ဖြစ်သွားပြီလေအဖို့အဘူရဲ့ကိုယ်သာကျွန်တော်မိန်းကလေး9ယောက်ကိုလွတ်ခဲ့မယ်အလရဲ့ဒီရဲ့တကာသာဖြစ်ပြရဘလို့ဒီကိုချစ်တယ်ဒီနေ့ဒီဘလောက်ကြာစင်းနေတယ်တော်စင်ပေါင်းနေတယ်ဒီနေ့ကျွန်တော်တို့ဘလို့ feeling ရှိလဲအဲကြကျွန်တော်တို့ကဒီနေ့ဒီချိန်ကတကယ်နောက်မှစီးပွားတွေဖြစ်ကြစီးပွားမလုပ်အောင်ကျွန်တော်ပြောနေတယ်လုပ်နောက်မှဖြစ်ဒီချိန်မှာဒီကြာနေတဲ့ချိန်ဘင်းကိုထင်းရမစာပါတွေဘလောက်ထင်းခဲ့လဲကုရ်အန်ကိုကြည့်ရင်ငါတို့ကိုကြည့်တယ်အဲ့ဒါတော့လက်ဒီကိုထင်းခဲ့တာဒီနေ့တရားလုံးအမျိုးသမီးတယောက်အလာကျတဲ့ပုံစံနဲ့ရှိလာပါအလာဒီကိုကျွန်တော်တို့ထိနေမထိဘူးဆိုတာကြည်လေကိုမျိုးကိုရွာထဲမှာအမျိုးသမီးတယောက်ရဲ့ရုပ်ခန္ဓာကိုတစင်းယောက်ျားတယောက်မြင်လို့မရဘူးအမျိုးသမီးတယောက်ရဲ့အတန်တစင်းယောက်ျားတယောက်ကြားလို့မရဘူးအမျိုးသမီးတယောက်ရဲ့အာရဘီနာမည်တစင်းယောက်ျားတယောက်သိလို့မရဘူးဒါအလမင်းဒီနေ့ကျွန်တော်ဘယ်လောက်ချိုးဖောက်နေလဲ
Allah din blow cha sini ne hema dine chana ro iman bo anbiya muhammad rasulullah sallallahu alaihi wasallam iman yu thare chana ro wo chi lai ye awi ya chi nabi paung nan le twi ya a lo hwe cha me mla nabi paung ma bi lu de hwe mla ba yidi ya sa bi a lo iman shin phi ya ma yakin lou sa ma hazrat umar bin al khin yi wo taman nan ji ya a me shi ne dine nabi ji wo chana ro blow chi chi ya to mi ba de po bi chi ya ကျလာပါလေဆိုတဲ့ဇနီးသားသမီးအဲ့ဒါတွေလည်းကျွန်တော်တို့နဗီကြီးကိုပို့ပြီးချက်ရတယ်ဟုတ်တယ်မလားပါဟဇရတ်ဥမာရ်ရဒီယာလ္လာဟူအန်ဟူရဲ့မင်းရဲ့တက်ချက်မင်းငါ့ကိုမချစ်သေးဘူးဆိုလို့ရှိရင်မင်းရဲ့အီမာမပြေဝအောင်တက်ချက်ချက်အောင်ဒီနေ့ကျွန်တော်အဝတ်ကလေးတော်မဝင့်နိုင်သေးဘူးဆိုရင်ကျွန်တော်အသက်ပေးပါမလားဟုတ်တယ်မလားဒါကြောင့်ပြင်းလားမှာဒါကြောင့်ကျွန်တော်တို့ဒီနေ့ဒီချိန်
ြောထားတယ်ငါချစ်တော်ရဲ့ပုံစံမှာငါရဲ့ရဟမတ်ရှိတယ်တဲ့ငါရဲ့ရဟမတ်ရှိတယ်ဒီနေ့ကောက်ကစားရီတွေမှာကြားနေရတယ်အုတ်ထုတ်ချုပ်ပဒါချုပ်တယ်ပါပါပါတော်ပင်ပေါင်းဒါအိမ်မအားနေနေတာတော်ဤမဆန်းစစ်အဲ့ဒီလူကတဲထွက်သွားတာကောင်းမယ်ဇင်းလကြီးမရမချင်းမပြန်ခဲ့နဲ့အဲ့ဒီလိုထွက်သွားတာကောင်းတယ်ဒီပုံနဲ့ဥယျံလုံးတဲ့အလားရအောင်မလုပ်မထားဘူးဘာကြောင့်ကုသချွတ်နေရတာအုတ်ထုတ်ချွတ်နေရဒီပုံနဲ့ဥယျံလုံးတဲ့အလားကိုယ်တော်လာလောင်းသူကကုသပါတိပေးထားတော့လာကဘာမှမလုပ်နိုင်တဲ့အတိုင်းဒီနေ့ကျွန်တော်တို့ပြောနေတဲ့စကားတွေအိမ်မထိတ်ကြိုက်တယ်သူတော်ပင်ပေါင်းတယ်အဲ့ဒီစကားတွေဘယ်တော့မှမပြောနဲ့ပါပါဖတ်ဒီစကားတွေပြောမိထားတယ်ကျွန်တော်တို့အမစိတ်ဆုံးအောင်လုပ်တယ်သမုတ်တရားပေါ်မှာလမ်းဖောက်ပေးတဲ့အလားကျွန်တော်တို့လည်းအတူတူရှိတယ်ကျွန်တော်တို့ကဒီနေ့အဖန်ငင်းကနေပေါ်မှာအာယုံရောက်နေတာအဖန်ငင်းကဘယ်တော့မှအပေါ်မှာအာယုံမရောက်နဲ့အကောင်းဆုံးအပေါ်ကလုပ်တာဒုက္ခအလဘက်ကလာဒီနေ့ဒီမျက်စိအရေးကြီးတယ်ဒီနေ့ဒီမျက်စိချိန်သူတော်ပင်ပေါင်းလုပ်နေတာအလောင်းမိတ်အောင်မှာအရောက်ဖို့ကျွန်တော်စိတ်အမခန်းစားရမ်းတယ်လားအဲ့ဒီဟဒီစ်တွေကိုကျွန်တော်တို့ကတင်ကြတယ်သူတော်စင်ပေါင်းလို့အဲ့ဒီဟဒီစ်ကလူတော်ကရှင်းမှာတောင်းနေတဲ့ဒဇင်းတရားစာအမျိုးသမီးတယောက်အလောင်းကိုကြောက်ပြီးတော့မှမကြည့်ဘူးဆိုရင်အဲ့ဒီလူရဲ့နှလုံးသားထဲမှာအလောင်းရှင်ကအီမန်ရဲ့အရာသာရှိနေတယ်။ဒါကျွန်တော်တို့အမျိုးသားတွေကအိမ်ရောက်ရင်အမေမတွေကိုလည်းပြောရှင်းမှာတောင်းနေတဲ့ဒဇင်းတရားစာအမျိုးသားတယောက်ကိုအလောင်းကိုကြောက်ပြီးတော့မှမကြည့်ဘူးဆိုရင်အဲ့ဒီမျိုးသမီးရဲ့နှလုံးသားထဲမှာအီမန်ရဲ့အရာသာကိုအလောင်းရှင်ကချီးမွမ်းဘလောက်ကောင်းတဲ့အမလဲပါဘယ်သူတို့လုပ်ရပါအဲ့ဒီအမလဲအလုံးလုံးကြမှာဘလောက်ပါကျွန်တော်တို့မျက်လုံးလေးအဲ့တော့ဖေဖာသက်အောက်မှာရောက်ရမှာအလားငင်အားကျွန်တော်တို့နဲ့အတူတူလာမယ်အလားလာမယ်အလားလာဖို့လမ်းကြောင်းနေဒါကြောင့်အလားမိတ်အောက်မှာကိုယ့်ရဲ့အီမန်ကတွန်းပွန်တန်ရမှာဒီနေ့ကိုယ့်အီမန်ကစိတ်မဖြစ်ဘူးဒါကြောင့်အလားရဲ့နုစရတ်မတတ်တာကျွန်တော်တို့နဲ့အတူတူမရှိဘူးဒါကြောင့်ကျွန်တော်တို့ဒီနေ့မျက်နှာငယ်နေရတာအကောင်းဆုံးကအပေါ်လုံးတာကျွန်တော်တို့တပည့်ကြီးဟဒီစ်မှာလာတယ်လေဟဒီစ်ကအလိုသဘောမင်းတို့ဖြစ်တာလို့လည်းဘယ်တော့မှမကောင်းမပြောနဲ့အုတ်ချုပ်တဲ့မင်းအစိုးရကိုလည်းဘင်းတို့ဘယ်တော့မှမကောင်းမပြောနဲ့ကောင်းတာဆိုတာကဘယ်သူလုပ်တာလဲအလာလုပ်တာကျွန်တော်တို့ဤမရှင်ကြီးရဲ့အမိတ်တော်ကြီးကောင်းတာအလုံးကြီးရကျွန်တော်တို့ဤမရှင်ပြောတယ်အလောမိတ်နေချိုးပေါက်နေတယ်ဟဲ့မိုက်ဒီမမ်မူလန်ဒီယာမုဟမ္မဒ်ရစူလ္လာဟ်ဆလ္လလာဟ်အလัยဝဆလမ်ဤမရှင်ကြီးလည်းအလျာထွက်ရင်အုတ်ထုတ်ချွတ်တယ်ပူတာကုတဲ့တီတော်မူရဲ့တယ်။ဒီနေ့တန်ကနေသွားချီဇမတ်ထွက်ပြီဆိုအလုံးပူတာနဲ့ထွက်တာနဗီပေါင်းတာမဲအလုံး။ဒါကြောင့်သွားသူတော်စင်ပေါင်းတယ်။အဲ့ဒီပေးတဲ့နေရာတွေကိုများများသွား။ဒါကြောင့်ကဘာတစ်ခုလုံးကိုဥဆောင်နေတဲ့နေရာတွေများများသွားပါရပါသွား။များများသွားပါရပါသွားသူတော်စင်ပေါင်းတယ်အလားပေးလိုက်တယ်။ပေးတဲ့နေရာတွေကိုသွားယူသူတော်စင်ပေါင်းတယ်။ကျွန်တော်ဒီတစ်ခါမောနာရှင်မင်းဆက်လာတော့ပြောပြတယ်။ကျန်လေးတွေနဲ့ကျန်ကလေးတွေဘုတော်ငင်နဲ့ချိနေတော့ဘလို့တောက်ပနေလေတဲ့။မင်းတို့ကလည်းနေသာမုဒ္ဒင်နဲ့လာချီးတဲ့နေသာမုဒ္ဒင်နဲ့လာချီးမင်းတို့လည်းအလားတောက်ပြောင်းအောင်လုပ်ပေးလိုက်။ဒါကြောင့်အလုပ်တော့ရမယ်မို့လား။နှီးရတော့နှီးရတော့နှီးရတော့အလားပေါ့ပါ။ကျွန်တော်ကတော့ပဲပြုံးရောင်းတဲ့လူကျွန်တော်အလားကပဲပြုံးရောင်းတဲ့အလားမဟုတ်ဘူး။ကျွန်တော်ကတော့ပဲပြုံးရောင်းတဲ့လူပဲပြုံးကျွန်တော်အလားကပဲပြုံးရောင်းတဲ့အလားမဟုတ်ဘူး။အဲ့ဒီအလားကခေါ်သွားမှာ။ဒါကြောင့်ကျွန်တော်တို့ကအမအင်းအားတွေလာတော့အောင်ကျွန်တော်တို့ကအမစီလောက်အောင်ကုရ်ဘာနီတွေပြရမှာဒါကြောင့်နဗီအန်ဒီယာတွေမှာအချက်၄ချက်ရှိတယ်နံပါတ်၁ချက်ကတာလုတ်မာလာ24နာရီအလာမိတ်ကိုကြီးချောင်းတာနဗီတွေအားလုံးဘယ်ချိန်မှာဘယ်နေရာမှာဘယ်ချိန်တွေမှာအလာဘာလုတ်တာကြိုက်တယ်အလာကြိုက်တာအကုန်လုပ်အဲ့ဒီနောက်ဒုတိယအချက်ဘုရားအမဆက်ပေါ်ဘူးဆရာသခင်ကြီးကပြောပြတယ်တကရုအီလလာအဲ့ဒါကဘယ်အမလ်ကိုလုပ်ရင်အလာပူကြိုက်တယ်ဥပမာဟာဂျီဘိုင်ဘလဆက်ကဥပမာပြောပြတယ်
တောက်အပါဆိုင်မှာထိုင်ခိုင်းတာပါဠိမင်းဆိုင်ကို၈နာရီ၄နာရီဆိုင်ခိုင်းရအဲ့ဒီချိန်မှာတဲ့အပါကအစိမ်းတစ်ခုတစ်ခုဖြစ်ပြသွားပြီးတော့တင်းအောင်မတော့ခါငင်းကတင်လိုက်ရပြီစီဒီကဆိုင်ချင်းနေတဲ့တာအခုဆိုင်နဲ့ပါနဲ့ရှင်းလာပြီဗျအလှကြိုက်ဘာလို့မလဲဆိုင်မှာထိုင်နေမလားဗျအဲ့ဒီချိန်မှာအလှကြိုက်ကဘာလို့မလဲဗျဆိုင်လို့ရမှာဟုတ်တယ်မလားဗျအလှကြိုက်ကဆိုင်လို့ပြီးတော့အပေါ့ကိုယူရဆိုင်နဲ့ပါနဲ့ရှင်းလာဘယ်ကပူရေးကြည့်လဲဗျအပါကပူရေးကြည့်တာအဲ့ဒီလိုပဲတဲ့ဒီနေ့စီးပွားရှာဖို့လည်းအလားအမင်းရှိပါတယ်တဲ့မိသားစုယူရဖို့လည်းအလားအမင်းရှိပါအဲ့ဒီအချိန်မှာဒီနေ့ဗမာပြည်မှာလူပြားမှာ60ပြည်မှာစီဟမ်ဒီနေ့ဗမာပြည်မှာပဏိတွေချောင်းနေတယ်မနေ့ဖြစ်ချင်းကြည့်ရင်စမတော်မဖြစ်တဲ့ပဏိတွေအများကြီးအလားတူလုံးလုံးကြဆင်းနေတဲ့အချိန်မှာကျွန်တော်ကအလားကြိုက်တော့ဘာလို့မလဲဗျအလားကြိုက်ကျွန်တော်ဘာလို့မလဲဒီချိန်မှာတော့ဆိုင်ဆက်ပြောသလိုဒီချိန်ကျွန်တော်တို့ဆိုင်ထိုင်ရမယ့်ချိန်မဟုတ်ဘူးဒီချိန်ကျွန်တော်တို့အိမ်မှာနေရမယ့်ချိန်မဟုတ်ဘူးအလားတင်ကြနေတဲ့ချိန်အလားကြိုက်အောင်ကျွန်တော်တို့လုပ်ချင်တယ်ဆိုဒီချိန်ပါလို့ရမှာလေအလားတင်ရဲ့တကားသာဖြစ်ရအောင်ကုရ်ဘာနီပြရအောင်အဲ့တော့ပြောတာတကရုပ်ပြလက်တာဟဇရတ်မူဆာအလိုင်ဆလမ်ကုရ်အန်ထဲမှာနမူနာကျထားတယ်ဇနီးတွေမိဖွားတော့မယ်ချင်းဘိုင်းဘိုင်းစိတ်ကောက်ကလည်းတစ်ဖက်ပါစီးပွားကလည်းတစ်ဖက်ပါဇနီးတွေကလည်းမိဖွားတော့မယ်ဆယ်ဆယ်မိလို့လို့မိလိုက်ရှာနေအဲ့ဒီချိန်မှာလာမင်းကကြလာပြီကြောင်စီသွားပြီးတော့တေးရမယ်ဒါဝတ်ရဲ့တကားသာလာတော့ကြီးပိုင်အလတ်ဒီရဲ့တကားသာလာတော့ဘလောက်အလာကြိုက်အောင်လုပ်လဲပါဘလောက်မိဖွားတော့မယ်ဆယ်ဆယ်မိလို့လို့လိုက်ရှာနေရတဲ့ချိန်မှာအဲ့ဒီဇနီးတွေကိုဖြစ်ခဲ့ရစီးပွားတွေစိတ်ဟုတ်တယ်သူစီးပွားတွေအဲ့ဒီစိတ်ဟုတ်တွေအားလုံးပြစ်ပြီးတော့သွားအဲ့ဒီလိုကုရ်အာန်ပြရမှာအဲ့ဒါကိုပြောတာတကရုပ်အလ္လာဟ်ဆိုတာအလာကြိုက်တာဒီချိန်မှာဒင်ကြနေတာဟုတ်တယ်မလားဗျကိုပရီတွေမှာလူပြားမှာ60နမာဇီဖြစ်လာပြီအဲ့ဒီချိန်မှာဖြီးလို့ဖြီးွားတွေဖြီးလို့ကြိုက်တော့လို့ဟုတ်တယ်မလားကိုမျိုးတော်မှာမျိုးသမီးတယောက်မှဝိပရဒါနဲ့မတွေ့ရတော့ဘူးအဲ့ဒီချိန်မှာဆေးွားတွေဖြီးလို့အလာကြိုက်တယ်လေဟုတ်တယ်မလားအလာတင်ချိန်နာတာဟုတ်အလာတင်ချိန်နာတာဟုတ်အဲ့ဒီချိန်မှာဖြီးသားမှာကြာကြိုက်တော့ဆေးွားတွေလုံသားမှာဟုတ်တယ်မလားအလာတင်ဒီလောက်ကြာနေတဲ့ချိန်တော့လူအပ်တော့ပဲရှာဒီလိုအတလောက်ပဲကျွန်တော်တို့မိနစ်နဲ့ဒုညာထဲမှာပတ်မိနစ်လိုက်တယ်ဆုံးရှုံးသွားတယ်ဒါကြောင့်ဒီနေ့ကျွန်တော်တို့ရဲ့နှုတ်ဆက်ဒီနေ့ဒုစီတွေချင်းမြောင်းလာတယ်ကျွန်တော်တို့ဂုဏတွေများလာလို့ဒီနေ့ဒုစီတွေချင်းမြောင်းလာဂုဏရဲ့နှုတ်ဆက်ဒါကြောင့်ဂုဏကမျက်လုံးချင်းနဲ့အမလုံးရင်ဘောလာကျန်ရှိဆက်ပြောပြတယ်အလ္လာဟ်အီလမ်သုံးခုပေးမယ်မျက်လုံးချင်းနဲ့လူရဲ့ပေါ်မှာအလ္လာဟ်ရဟမတ်ကြီးတယ်မျက်လုံးချင်းနဲ့လူကိုအလ္လာဟ်ဘရကတ်ပေးမယ်ရတာနည်းနည်းလေးပဲဒါပေမဲ့အိမ်ထဲမှာစားလို့မကုန်တော့ဘူးအလ္လာဟ်အဲ့ဒီလိုဘရကတ်ပေးအိမ်ထဲမှာထည့်ပေးမယ်နှလုံးသိတဲ့လူကိုအလာကြည့်ပြီးတော်တော်ခွင့်ဖြစ်တယ်။ဘလောက်ကောင်းတဲ့အမလေး။အလာအမင်းအောက်မှာအရောက်ပေါ်ပါမှာ။ဒီနေ့ကျွန်တော်တို့အင်းရအမင်းမတွေပတ်ပတ်အောက်မှာမထားဘူးဆိုရင်ဒီနေ့ဆေးရုံတွေမှာအများကြီးကြွားချီဒီနေ့ဘေးပတ်ပတ်ကြောင့်ဒီနေ့မျိုးသမီးတွေယောဂစမ်းနေတယ်အများကြီး။တချို့တချို့ယောဂဖြစ်လာရင်အိမ်မှာရှိတဲ့စီးတွေမှာပုံသွားတယ်။အလာကြိုက်တဲ့နေရာမှာမတုံးရင်ကိုယ့်ရဲ့ငွေကြီးတွေကအလာမစိတ်ဆိုးတဲ့နေရာမှာသတ်တုံးရတယ်။ကိုယ့်ရဲ့ချိန်တွေကအလားကြိုက်တဲ့နေရာမှာမပေးရင်ဒီနေ့ဈေးရုံတွေကတခါလဲဈေးတွေလိုဖြစ်နေတယ်ဈေးရုံတွေကလည်းဈေးတွေလိုဖြစ်ဒီနေ့စီကားရမှာပလီတွေပလီတွေစီကားရမလို့ဆိုတော့ဘယ်မှာသွားစီကားလဲဈေးရုံတွေသွားစီကားနေတယ်ဈေးရုံကတခါလဲအခုဈေးသားကျလို့တိုက်ရဖို့တောင်နေရာမရှိဘူးအလားစိတ်ဆိုးနေတဲ့လက္ခဏာတွေပေါ်စင်ပေါင်းနေတယ်ဒီနေ့ဒီချိန်ကျွန်တော်တို့အားလုံးပေါ်ပါဖတ်ပြီးတော့အလားကြည့်ပြီးတနာလောက်အောင်ကြေရမယ်ချင်းဒီမှာကျွန်တော်တို့ကလူဟောင်းနေပါကျွန်တော်တို့ကပကစားလာရင်လာဘလို့ရင်းရမှာနဗီပုံစံနဲ့နေပါအလ္လာဟ်ချစ်တော်ရဲ့ပုံစံမှာအလ္လာဟ်ရဟမတ်ချီအလ္လာဟ်ရင်အားကိုရအောင်ကုရ်အာန်ပြေးရမှာအဲ့ဒါကိုပြောတာတကရုအီလလာဆိုတာကဒီနေ့ဒီချိန်မှာကိုမိသားစုကိုစီးပွားနဲ့ဒီရဲ့တကားစားနဲ့ရှင်းလာရင်ခုနကဟဇရတ်မူဆာအလိုင်ဆလမ်ဇနီးတဲ့စိတ်အုပ်ကိုလွတ်ပြီးတော့အလ္လာဟ်ဒီရဲ့တကားစားကိုသွားသလိုဒီနေ့ဒီချိန်မှာလည်းကျွန်တော်တို့ကကိုမိသားစုကိုဆိုင်ရဲ့တကားစားကိုလွတ်ပြီးတော့ဒီပင်ကြနေတဲ့ချိန်မှာအလတ်တင်ရဲ့တကားသာတော့ဖြစ်ရအောင်အလတ်ဘလောက်ခွစ်ဖြစ်သွားမလဲအလတ်ဘလောက်ခွစ်ဖြစ်သွားမလဲအဲ့ဒီချိန်မှာဟဇရတ်မူဆာအလိုင်ဆလမ်အဲ့ဒီလိုကုရ်အာန်ပြီးထားတော့ချီနောက်တစ်ချက်နဗီအန်ဘီယာတွေနားမှာရှိတာမာယတ်လာတဲ့မာယတ်လာကအလာနဲ့စားဖြစ်သွားတယ်အလာရသွားတယ်ဘာကြောင့်လဲသူကအမလ်ဒီ24နာရီအလာကြိုက်တဲ့အမလ်ဒီလုံရင်းလုံရင်းနဲ့
တာလုမာလာလဲသူထဲမှာရှိတယ်။နောက်တစ်ချက်ကတကရုအီလလာ။သူမိသားစုကိုစီမားနဲ့အလတ်တင်ရဲ့တက္ကသဒါဝတ်ရဲ့တက္ကသလာတော့ဟဇရတ်မူဆာလိုင်ဆလမ်ဘလို့တက္ကသဖြစ်လဲဗျ။ဟာဂျီဘဒ်လတ်ဆက်ပြီးခဲ့တဲ့တနည်းကျော်ကမနေ့ဖဂျရ်ပြီးပြရမှာ။ဘဒရ်ကချိုးပါမှုကရမဇန်လမြတ်မှာဖြစ်တာတဲ့။ရမဇန်ဆယ်နှလုံးမှာဖြစ်တယ်။ဒါဝတ်ကဘလို့အရေးကြီးလဲဆိုရင်တဲ့။အဲ့ဒီနာမဇန်ရိုးရဲ့ရိုးစာဆယ်နှလုံးယောက်ရိုးစာနေ့ကင်းကြောင်တော်ကြီးမှာအလတ်ဘက်ကအမိတ်ချလာတယ်မင်းတို့ရဲ့ရိုးစာတွေကိုအစ်တာလုံးလိုက်တော့ဒီဘက်ဒါဝတ်ဘလောက်ရေးချီလဲကြီးရမ်ဇန်ရဲ့ရိုးစာဟောမှာအလာကလွတ်ခိုင်းလိုက်တာဒါဝတ်ဘလောက်ရေးချီလဲဒီနေ့ဒီနေ့ဒီတလောက်ကြောင်နေတဲ့ချိန်မှာဒီဒါဝတ်ကတကားလာကိုကျွန်တော်တို့ဖြည့်ဖို့ကအဲ့လိုကုရ်မာနီပေးရမှာအလတ်ဒီကြာနေတဲ့ချိန်လေးလုံးမရဘူးဒါကြောင့်တောင်းကိုယ့်ရဲ့နှလုံးသားထဲမှာဘယ်လိုတောင်းရမလဲ။ဖိုက်ဆက်တင်ပေးတယ်။ယာအလ္လာကျွန်တော်တို့နဗီကြီးတမန်တော်မြတ်ဆလ္လာလာဟူအလัยဟိဝဆလမ်ရဲ့နှလုံးသားထဲမှာဟာဒီအွမ်မတ်နဲ့ပတ်သက်ပြီးတော့ဘယ်လိုပူဆွေးနေလဲ။ဘယ်လိုတောင်းကြတွေဖြစ်ခဲ့လဲ။ဘယ်လိုမခံမရနိုင်နေခံစားကြရလဲ။ဘယ်လိုမငြိမ်မသက်တွေခံစားကြရလဲ။အဲ့ဒီလိုကဲ့ဖြစ်ရတဲ့ယာအလ္လာကျွန်တော်နှလုံးသားထဲမှာလည်းခံစားနိုင်တဲ့တောင်းဖစ်အလ္လာရှင်ကြီးနေပါ။အားလုံးတောင်းရမလား။တောင်းကြမှာ။အဲ့ဒီဖြစ်ကြဝင်လာရင်နေလို့ရမှာမဟုတ်ဘူး။ဒါကြောင့်ဖြစ်ကြတဲ့ကိုတောင်းယူအလ္လာဟ်စီကဘုရောနှလုံးသားထဲမှာဝန်ပတ်တဲ့ပတ်သက်ပြီးဘလို့ခံစားကြရလဲ။နဗီဝတ်ကြပြီးတဲ့နောက်တရားတော့မလုပ်နိုင်သေးလေ။နဗီရဲ့ပုံစံနဲ့တရားတော့လုပ်မယ်အကြောင်းဝယ်လုပ်မယ်ဆိုရင်ကိယာမတ်နေ့ကျရင်အဲ့ဒီလူတွေနဗီကြီးတွေနဲ့အတူတူရှင်ပြန်ထားရမှာ။နဗီကြီးကတက်တော်40မှာနဗီဝတ်ကြတယ်နဗီဝတ်ကြပြီးတဲ့နောက်ဘာတရားတော့ရှိလဲဗျ။နဗီရဲ့တရားတော့ဆိုတာအဲ့ဒါကိုခေါ်တာ။ဟဇရတ်အဘူဘကာဆစ်ဒီဆိုင်ဆရဒိုင်ခါလီဖြစ်သွားတော့မြေလို့မြောက်အလာဒင်ချလာတဲ့အချိန်ဘာကြောင့်ကျွန်တော်တို့တိုင်းဝမ်းမှာအရှရာမှာဘလူးမူဇာကီရာလုပ်ပြီးလဲဒီနေ့ဆိုင်တွေကျွန်တော်တို့ဒီဇိုင်းကနေ2ဆိုင်3ဆိုင်4ဆိုင်5ဆိုင်တက်နေမယ်ဆိုရင်လေအမတ်နာမှာဘယ်တော့မှဟိသားလာဖို့မရှိဒီနေ့ကျွန်တော်တို့လူဟောင်းတွေကော်ဘာနီပေးရမယ်လူတွေဒုညာချစ်ကိုထုံးအဲ့ဒါကိုပြောတာအလာဒင်ချနေတဲ့အချိန်မှာပုံမှန်ရှိတဲ့ဆိုင်တွေအဲ့လိုပြောသွားရမယ်အဲ့ဒီလိုကုရ်ဘာနီပေးမှဒီနေ့ဟီဒါယတ်တက်ထိုက်ချလာလာမှာဒါကြောင့်ဟိုက်ဆက်ကပြောတာငါတို့ဒါရီတွေကိုတော့အလာဆာမူဝဲစစ်မယ်ဘူးလာမယ်ဘီမာရီလာမယ်လုခန်လာမယ်ဘူးစစ်လိုက်ရင်ကျွန်တော်တို့ကဆိုင်ဘက်ပြန်လေသွားတာမူဆယ်ဘက်ပြန်ရောက်သွားတာဟဲ့ကျွန်တော်တို့ဒီနေ့အလုံးလုခန်ထဲမှာသွားနေတာတကယ်လို့ဆာမူဝဲစစ်လိုက်တာလည်းမခံနိုင်အဲ့ဒီလိုဆာမူဝဲစစ်လာပြီဆိုရင်တစ်ချက်လာပေးတဲ့လူက၄လနှစ်နာရီဝဲပေးတဲ့လူက၈နာရီပေါ်ချစ်သွားမှာအပေါ်အချစ်ကိုဆွဲယူသွားမှာတနာအောင်လုပ်လိုက်ရမှာတကရုပ်အလာဆိုတာအဲ့ဒါကိုပြောတာအလာဒါရီတွေတကယ်ပဲဒီအလုတ်ကိုတကယ်ပဲမဆက်တို့လုပ်တာလားဒီအလုတ်ကိုအတက်လို့ချစ်တာလားအမားသက်ကိုသဘောပေါက်ပြီးလုပ်တာလားကိုအလာကဆမွဲဆစ်တာဒါကြောင့်ဒါရီတွေနားမှာဆမွဲတော့ဆစ်မယ်ပါလေဆမွဲဆစ်တဲ့အချိန်မှာကျွန်တော်တို့ဒါရီတွေကပို့ပြီးတော့ရင်းရမှာအလုံးရင်းရမှာမဟုတ်လားလုတ်ဆမ်းမှာဒီ60 90ရင်းရမှာအမကြိုက်တာလို့ခုလာပါလေကျွန်တော်တို့ကြိုက်တာဒီလို့ခုပါရှိလေဂျန်နက်ရှိတယ်ဒီနေ့ဂျန်နက်ကရကင်ကျွန်တော်တို့ကျောင်းမှာမရှိတာဒီ60 90မရင်းရဘူးဒုညာကကျွန်တော်တို့ရှေ့မှာရင်းကောင်းတကောင်းရဲ့အတောင်ပံတစ်ဖက်လောက်တော့မရှိဘူးတော့ဘာရင်းမဲ့နေတာလေစဉ်းစားတော့အလတ်တင်ဒီလောက်ကြာနေတဲ့အချိန်တက္ကသိုလ်ကြီးအများကြီးဓာရီမှာရှိကျွန်တော်ကိုရွာထဲမှာတယောက်မှမချာအမျိုးသမီးတွေတကားတဲ့ဒင်တာပုံကအလ္လာဟ်ဘလောက်ခွင့်ရှိမလဲအလ္လာဟ်ဘလောက်ချစ်ပြီးကြော်မလဲဒီနေ့ချင်းလေးဒီအားလုံးအလ္လာဟ်ကလာနေကျွန်တော်တို့ရဲ့နှုတ်ဆက်တယ်ဒူစီတွေချင်းနှောင်းလာလဲကျွန်တော်တို့အဖြစ်ဒီနေ့ကျွန်တော်တို့နိုင်ငံထဲမှာမိပြက်တာရေပြက်တာဘေးပလာတွေကျွေးနေရတာကျွန်တော်တို့ဖြစ်တယ်ကျွန်တော်တို့လာစိတ်ဆိုးတာလုပ်နေတာဒါကြောင့်အိမ်မှာကလေးလေးတွေဆုံးရင်ရိုက်တယ်လို့ကျွန်တော်တို့ကလည်းအလ္လာဟ်ဒီနေ့ရိုက်ပြီးသတိပေးနေတာဒါတော့မှမလာရှင်မင်းဆက်စင်ဘူးမှာဂျူဖြစ်တော့မစ္စလမ်တို့ကစီနေနေမာရာအလ္လာဟ်ပတ်တဲ့တန်တာမာရာဟဲ့အလ္လာဟ်ပတ်တဲ့တန်တာမာရာဟဲ့မစ္စလမ်ကဘယ်သူမှကြိုက်နေတာမဟုတ်ဘူးဘယ်သူကြိုက်နေတာလဲအလ္လာဟ်ကြိုက်နေတာအိမ်မှာကလေးလေးတွေဆိုရင်ကျွန်တော်တို့ဘာလို့ကြိုက်လဲပဲစစ်လို့ကြိုက်တာကျွန်တော်တို့ဒုနီယာအချစ်ဝင်နေတယ်တုံးချုံတော့မှာအခိရတ်တုံးချုံတော့မှာမိဘတဲ့အစ80ချစ်တဲ့ချင်းအမေတဲ့အစ80ချစ်တဲ့ချင်းသိတယ်ဘာပန္နာရီငါဒုညာရဲ့ချစ်ဝင်နေပြီဒုညာတော့လိုက်နေတာငါ့ကိုမေ့ပြီးသွားနေတာသူတို့ရဲ့အချိန်တိုင်းကဆုံးရှုံးနေတာဒါကြောင့်ကျွန်တော်တို့ဒီနေ့ရိုက်ရိုက်ပြီးတော့ထက်ခဲလေးတွေကျွန်တော်တို့တစ်ချိန်အောင်အကုန်လွှဲပါပဲဘလို့ကောင်းလဲဟုတ်တယ်မလားဗျဒ
ဘုဒ္ဓပြမမပြောနဲ့ကျွန်တော်တို့ခုအဖြစ်ကိုများများပြောဒါကြောင့်ကျွန်တော်တို့ကအချိန်မဆုံးကြွားနေတယ်ဒါကြောင့်ကိုနှုတ်တင်နာကြဘယ်တော့မှမဖတ်ဘူးကိုကအချိန်မဆုံးကြွားနေတယ်ပြန်ဖြည့်တယ်အဲ့ဒါဖတ်တယ်ကျွန်တော်တို့အချိန်ဆုံးကြွားနေတယ်ကပ္ပဝမတ်ကိုဂျာဟန္နာကလွတ်ဖို့အဲ့ဒီလောက်ပဲကျွန်တော်တို့ကိုလွတ်လိုက်တာအဲ့ဒီလောက်ကိုလွတ်ပြီးကျွန်တော်တို့ဒီနေ့ဒုညာထဲမှာရောက်နေတာဆုံးရှုံးနေတာဒါကြောင့်ဝမတ်ဆုံးရှုံးနေတာဒါကြောင့်ကျွန်တော်တို့ကဟိုမှာမလေးရှားမှာကျွန်တော်ဟိုဒီနေ့ကျွန်တော်တို့နိုင်ငံအစိုးရတကယ်သိရင်လေကျွန်တော်တို့ကလည်းအိမ်လောင်ညံခိုင်းမှာမဟုတ်ဘူး။ဒါမင်းတို့ငါတို့နိုင်ငံအေးချမ်းမှုကဒီအလုပ်တစ်ခုပဲရှိတာ။မင်းတို့သတိပိုင်ဆက်အဲ့ဒါတော့အမိတ်ပေးလိုက်။မသိချင်လို့တို့ခင်ဗျာအလားရှင်တို့ရဲ့နှလုံးသားကိုလည်းအလားဆက်ပြီးတော့ပါ။ဒီနေ့ကျွန်တော်တို့ချိုးချိုးလေးကြုံကြကျွန်တော်တို့ဖြစ်တယ်။ဒါကြောင့်ကျွန်တော်တို့ကဘယ်တော့မှလက်ညှိုးမထိုးနဲ့အပြည့်အဝမပြတ်မပြောနဲ့။မင်းရှားမှာဟိုကုမ္ပဏီတစ်ခုမှာကျွန်တော်တို့ဘင်္ဂလားဒေ့ရှ်ကဘင်္ဂလီအဖိုးကြီးတယောက်အသက်60ရှိတယ်။တယောက်ကုမ္ပဏီမှာအလုပ်လုပ်သူကတကားသားလာရင်လာလို့သွားတယ်။တယောက်ကတယောက်ကြတော့သဘောမပေါက်တော့ပြောလာတော့ပေါ့တယောက်ပိုင်ရှင်ကြီးက။မင်းကသွားနေတာပဲကွာတဲ့။ဒါနဲ့တယောက်ကြတော့အဲ့ဒီဓာကြီးဘင်္ဂလီမိတ်ဆွေကြီးကဘာပြောလဲဆိုတော့သူတယောက်သတိပိုင်ရှင်ကိုခင်ဗျားကျွန်တော်သွားနေလို့ခင်ဗျားကုံကြီးကကြသွားလို့လားတဲ့။ခင်ဗျားကုံကြီးကအရင်ကတစ်ခုရှိတာအခု၃ခုဖြစ်သွားပြီတဲ့။ခင်ဗျားတစ်ချိန်လုံးကကျောင်းလုံးခါသားတော့ခင်ဗျားကုမ္ပဏီတစ်ခုပဲရှိတာအခုခင်ဗျားကုမ္ပဏီ၃ခုရှိသွားပြီရုပ်ကြီးကလည်းသဘောပေါက်သွားတယ်တိုင်ရှင်ကြီးကဟုတ်သားပဲကွာတယ်မင်းပြင်းပြီးတော့သွားနေတဲ့ပုံမှာဟောလက်ကကနေလာသူပါချက်ကျင်ဖြစ်သွားတယ်မင်းဘောတဲ့ဘာမှမလုပ်နဲ့တော့လေတနည်းတော့မင်းက ringgit 90ပေးမယ်တဲ့မင်းချက်တော့တယ်ဟဲ့ဘယုတ်တောင်ချက်ကျင်ဖြစ်သွားတယ်ဒီအလုံးလောက်မှာအလားတူရည်ရည်ဒီနေ့ကျွန်တော်တို့တိုင်ကတော့အစိုးရတီးသွားရင်လေကျွန်တော်တို့အိမ်တော်ဆိုင်ဝင်ပေးမှာပေါ့သူတို့ထွက်ခိုင်းမှာဒါကြောင့်ရှင်းပြမြန်မာမှာအစင်းလေးခက်နေတူနေရှင်းပြကိုယ့်ဘက်ကနေတမန်တို့သိပေးရမယ်ကျွန်တော်တို့နိုင်ငံရေးလုပ်လို့လေကျွန်တော်တို့မှနိုင်ငံရေးဆိုတာလုံးဝကျင်းဒီအလုပ်လုပ်တဲ့လူကသတင်းစာတော့မဖတ်နဲ့ရေဒီယိုတော့နားမထောင်နဲ့လို့ကျွန်တော်တို့အကြီးအကဲတွေပြောထားတာကျွန်တော်တို့ဒီလိုနေနေတဲ့လူတွေလေဟုတ်တယ်မလားဗျာကျွန်တော်တို့လာစိတ်ဆိုးတာဘာမှမလုပ်ဘူးသူများဘာသာတာသမားကျွန်တော်တို့ထိကြအောင်လုပ်လားကျွန်တော်တို့လုံးမမလုပ်ဘူးအစ္စလာမ်ဆိုတာကကိုယ့်ကြောင့်ကိုယ့်ရှေ့ရလူတွေဒုက္ခရောက်ဘယ်သူမှမလုပ်အောင်ပေါ်ကိုကြည့်ပြီးအစ္စလာမ်ကိုချက်သွားအောင်ကျွန်တော်တို့ဒီနေ့လုပ်နေတဲ့လူတွေလေဒါကြောင့်ကျွန်တော်တို့ကအခါတလေအခက်အခဲလေးတွေကြုံလာရင်အမိုက်တွေလုတ်ပါအမိုက်တွေလုတ်ပါမော်လာယူဆက်ဆက်တော်တို့လည်းတခင်ကြီးကအမိတ်ရှိတယ်မင်းတို့မျိုးတန်းမှာဘာအမိုက်တွေတို့မှပြစ်မပြောပါနဲ့အလားစိတ်ဆိုးနေတယ်ကျွန်တော်တို့ကဒီအချိန်မှာအသာတလားပေါ့ဘာဘာတွေကိုကြည့်ဘာဘာတွေကိုကြည့်အလားတလားဒါကြောင့်အောင်မြင်နေတယ်ဆိုရင်နဗီကြီးကပြောထားတာငါရဲ့စာပါတွေကြက်တာရာတွေတဲ့မင်းတို့ဘယ်သူနောက်လိုက်မင်းတို့ဘယ်သူနောက်လိုက်အဲ့ဒီလူအောင်မြင်တယ်ပြောတာအဇရတ်ကျွလိုက်ပြီးတစ်ဖက်မှာဒီကာရဲ့တကာဘယ်စာပါတွေတော့မှသူရုပ်အဆိုးဆုံးမဒီနာတမျိုးလုံးရဲ့ချိုးဆုံးတဲ့နေကာလုံးရမယ်ချင်ဘူရေမဒီနာအဖေမလာဒီရဲ့တကားသာလာတော့မဒီနာရဲ့ခူကိုလွတ်လိုက်တယ်အလ္လာဟ်ဒီနောနည်းနည်းလေးမှချမ်းအရာကိုပြောတာဒါကြီးဆိုတာအဲ့လိုလူကိုခေါ်တာဘောနာဆက်ဆက်နေတော်မူတယ်မှာအမိန့်ရှိတယ်ဒါကြီးဆိုတာကဘယ်လိုလူကိုခေါ်တာလဲတဲ့ဒါကြီးဆိုတာကဒီနာကြဆင်းနေတယ်ကိုကတက်ဆင်းနေတယ်ဘယ်လိုနည်းနည်းမှမဖြစ်နိုင်ဘူးအလ္လာဟ်ဒီနောနည်းနည်းလေးမှချမ်းတယ်ဒီချိန်ကဒါကြောင့်ကျွန်တော်အိမ်မှာထိုင်ရမယ့်အချိန်မဟုတ်ဘူးကျွန်တော်တို့ဆိုင်မှာထိုင်ရမယ့်အချိန်မဟုတ်ဘူးဘုရားရဲ့ချစ်တယ်ကိုထုတ်ပါသူတော်စင်ပေါင်းတယ်ဟဇရတ်အဘူဘကာစစ်တီးငါအဘူဘကာကအသက်ရှင်နေတဲ့ဒီညကျဆင်းနေတဲ့ဘလို့နည်းနဲ့မှမဖြစ်နိုင်ဘူးဘလို့ကုရ်မန်ကြီးတွေပြေးလိုက်အိမ်တစ်ပြက်စီးနှစ်ခါလဲဟဇရတ်အဘူဘကာစစ်တီးတို့ကလာပြီးပြင်းတစ်ပြက်စီးနှစ်ခါလဲဟိဂျရတ်ကညတော့အိမ်မှာခါလီနမင်းအပါရှိတယ်အမေမျိုးသေးတယ်တမီးမျိုးရှိတယ်အလတ်တင်ရဲ့တကားသာဖြစ်ဖို့အိမ်ခါလီလုပ်ခဲ့တာအပြည့်စည်အိမ်မှာတကားလေးတယ်ဘုရားကလည်းကျွန်တော်ဆရာကြီးတင်ပြသွားတယ်သူအဆရပီးတော့တပုတ်မှာအိမ်ကြီးပြစ်ထားတဲ့အိမ်ကြီးပါချွတ်လိုက်တယ်ချင်းချင်းချုံပြီးတော့ကျော်ပြီးမပေါဘူးသူနဲ့အိမ်ကြီးဝင်လိုက်ရတယ်အမှဒုညအချစ်မရှိအိမ်ခါလီဖြစ်သွားတယ်ဆိုင်ဆက်တဲ့ဆိုင်ခါလီဖြစ်သွားတယ်အလတ်တင်ရဲ့တကားသာဒီကရနေကမလာရှော့ကဆာဘန်ကောက်အစ်စတီမာမှာပြောပြတယ်ဟဇရတ်အဘူဘကာစစ်တစ်ပြက်ဒလန်တခင်ကြီးကိုတဖန်တဲ့အချိန်တပတ်ထဲမှာမွန်ဒနကေရမေးတယ်မာရဘုကမင်းရဲ့ရပ်ကဘသူလဲလို့မေးလာတော့ဟဇရတ်အဘူဘကာစစ်တစ်ပြက်ဒလန်တခင်ကြီးကမွန်ဒနကေကိုပြန်ပြီးတော့မေးတယ်မာရဘုကမင်းရဲ့ရပ်ကဘသူလဲအဲ့ဒါနဲ့မွန်ဒနကေကအလ္လာဟ်ရှိမှာပြန်လျှောက်တာပေါ့ယာအလ္လာဟ်
အလဘန္တာကျွန်တော်တို့ပြန်မေးနေတယ်အေးငါဘန္တာကငါရဲ့ဘင်းကဆယ်လဲခါလီဖြစ်သွားတယ်ငါရဲ့ဘန္တာကအိမ်လဲခါလီဖြစ်သွားတယ်ငါရဲ့ဘန္တာကငါရဲ့တင်အတွက်ဘိုင်လဲခါလီဖြစ်သွားတယ်ငါရဲ့တင်အတွက်အဲ့လိုကူရ်ဘန်ကြီးတွေပေးခဲ့တာငါအလာလဲမင်းကိုကျက်တယ်မင်းတို့လည်းမမေးဘူးအဲ့ဒါကိုပြောတာဒါကြီးဆိုတာအဲ့လိုဒီကိုချေရမယ်ဒီလိုဒီကြနေတဲ့ချိန်မှာရင်းညသားမှာဟာဒရတ်အဘူဘကာစစ်တီခလါဖတ်တဲ့လက်ရောက်တော့ကျောင်းလာပိုင်းနိုင်ငံပေါင်း7နိုင်ငံသူ့ခြေဝါအောင်လာပြန်ပေးလိုက်တယ်အဆုံးကျွန်တော်တို့ကရှုံးနေခြင်းနေတာမလို့ခြင်းနဲ့လူအလာပိုးပြီးပေးခြင်းတာကျွန်တော်တို့ဒီနေ့လူနေလို့တိုက်နေတာမလို့ခြင်းဘူးရင်းဒုညအောင်ရင်းဒုညကျွန်တော်တို့တော့လိုက်လာမယ်ဟာဒီပါလက်ဆာကျွန်တော်တို့ပြီးခဲ့တဲ့နေ့ကမဆူဒါရဲ့ရဝန်ကြီးကဘာပြောလဲမဆူဒါတွေကိုပြောတာနင်တို့ဒီအလုပ်ကိုပြီးကြလို့မဆက်လို့အလတ်တင်ရဲ့တကားစားလာရင်ဟာဝတ်တက်တရားအရာမိသားစုတွေကိုတရားလုံးနင်တို့မိသားစုတွေမှာဗကတမအီးဆဲပြီးပါလာရေးကားတို့ညနေတော့လိုက်ဆံမလို့သူတွေကနင်တို့အောက်ကိုရောက်လာနေတယ်အဲ့ဒီလိုအလုပ်ကိုအလာကျွန်တော်တို့ပေးထားတာဒီနေ့ကျွန်တော်အလုပ်မှမလုပ်သေးတာအလုပ်ကအများဘယ်လိုလုပ်မြင်လဲအဲ့တော့မောနာဂျမ်ရှိဆက်ကပြောတာဒီအလောက်ကနဖာဆာနီတွေကိုအလ္လာဟ်ကုရ်ဘာနီနဲ့ဖုံးထားတာမင်းတို့ဘလောက်ကုရ်ဘာနီပေးမလဲလေအဲ့လိုမင်းတို့ရဲ့ဒူအာတွေအဲ့လိုကပူဒီယတ်မှလာမယ်မင်းတို့ဒီကြိုးစားမှုမှာဘလောက်ကုရ်ဘာနီပေးမလဲကုရ်ဘာနီဆိုတာကအလ္လာဟ်နဲ့နီးနေတဲ့အရာမင်းတို့အလ္လာဟ်နဲ့ဘလောက်နီးရောမလဲမင်းတို့နားမှာအလ္လာဟ်ရဲ့မဒတ်တွေအလ္လာဟ်ရဲ့နုစရတ်တွေမင်းတို့အဲ့ဒီလိုအလ္လာဟ်ခွင့်ပြုကြဘူးညီငယ်နေမလားမရင်းညင်ဘူးဆိုရမလားဗျရင်းမို့တမူနာတွေကြီးဟဇရတ်ခန်ဒလာတဖက်မှာသူတော်စင်ပေါင်းလို့များဇနီးသစ်ဆက်ဆက်တရက်ပဲပေါင်းပါသေးတာအဲမစင်းသာစင်းသာသူတော်စင်ပေါင်းလို့များအောင်မြင်နေတယ်ဆိုရင်သူတို့နောက်ကိုလိုက်ဆိုတာအဲ့ဒါကိုပြောတာဟဲ့ဒီရဲ့ချက်ကိုဘလို့ရှိခဲ့လဲပရာငိုကြည့်ခြင်းငါတို့ကိုကြည့်အဲ့ဒါလို့သူတို့အလတ်တင်ကိုထိန်းခဲ့တာတူးလူမစ္စလာနာအစ္စလာမ်ကိုကြည့်ခြင်းငါတို့ကိုကြည့်ဆာဘာတွေအဲ့ဒါလို့အစ္စလာမ်ကိုထိန်းခဲ့တာဟဇရတ်ဟန်ဇလာကြည့်သူတော်စင်ပေါင်းလို့များအလတ်တင်ရဲ့တကားစားလာတော့ဇနီးသစ်ဆက်ဆက်တရက်ပဲပေါင်းရသေးတဲ့ဇနီးသစ်ဆက်ဆက်ကိုလွတ်လိုက်အလ္လာဟ်ဘင်းတော့နည်းနည်းလေးမှချောင်းအဲ့ဒါကိုပြောတာဒါကြီးဆိုတာဇနီးချတာမှာမိကလေးတွေထဲမှာလည်းကြည့်ဘလောက်ကုရ်ဘာနီပေးခဲ့လဲဟဇရတ်ဘီဘီခဒီဂျာရဒီလာတာလာနာတခင်မကြီးသူတော်စင်ပေါင်းလို့ခင်ဗျာတနေ့တမန်လုံးရဲ့ကြီးရဲ့ပေါင်းပေါ်မှာဟဇရတ်ဘီဘီခဒီဂျာရဒီလာတာနာတခင်မကြီးကလဲလျောင်းပြီးတော့ခေါင်းပြီးအိတ်ပြောတယ်အမှန်တမ်းကြီးဆလ္လာလဟ်အလိုင်းဝဆလမ်ဟဇရတ်ဘီဘီခဒီဂျာရဒီလာတာနာခင်မာကြီးကိုကြည့်ပြီးတော့မျက်ရည်ချတယ်။ဘုရားရဲ့မျက်ရည်ဆက်ကဟဇရတ်ဘီဘီခဒီဂျာရဒီလာတာခင်မာကြီးရဲ့ပါးပင်ပေါ်ချသွားတော့ဟဇရတ်ဘီဘီခဒီဂျာရဒီလာတာနာခင်မာကြီးကအိယာကနတ်နိုးလာတယ်။ဘုရားဘာလို့မျက်ရည်ချတာလဲ။ဒီခဒီဂျာတဲ့ငါမင်းကိုကြည့်ပြီးငါတော်တော်စိတ်မကောင်းဘူးတဲ့။မင်းကလေတဲ့တစ်ချိန်လုံးကငါတို့မကမှမင်းကအချမ်းသာဆုံးခဒီဂျာမင်းကလေတစ်ချိန်လုံးကငါတို့မကမှမင်းကချောဆုံးအလတ်တင်ရဲ့တကားသာလာတဲ့ချိန်မှာမင်းဒီလိုကျင်းလိုက်တာကျင်းလိုက်တာအခုခဒီဂျာတဲ့မင်းရဲ့အသားရည်လေးတွေလည်းထွက်လာပြီမင်းကအခုလိုခေါင်းကွမ်းနဲ့အဝတ်စားလေးတွေဝတ်ထားတာမြင်တော့ဘာကိုယ်တော့ကြည့်ပြီးစိတ်ပြီးသာသာပြေးပြေးစိတ်ဘိုင်ချိုးပန်းထားတဲ့အမေမကဘလို့သဘောပေါက်လဲကိုရောတဲ့ကိုရောပါရီပြောနေတာလေတဲ့ကိုရောကိုပြန်ပြီးသစလီလုပ်တယ်ကျမလာမင်းခံသွားရင်လေအလတ်တင်ရဲ့တကားသာလာရင်ကိုရောသွားနေတဲ့အလားလားမှာဂျိုက်ရှိမယ်အဲ့ဒီဂျိုက်မှာကျမခတိကြရဲ့အယိုးတွေအသွေးတွေအသားတွေကိုအမှုတ်ကျိတ်ပြီးတော့အဲ့ဒီညမှာခင်းမဲ့ရဲဆိုရင်လည်းကျမခတိကြအစင်းနဲ့အလားဘလောက်တနာပါလေအလားဆလာမပေးလိုက်တယ်ပထမဦးဆုံးအလားရဲ့ဆလာဟာဒရတ်ဘီဘီခတိကြရဲ့လာတခင်မကြီးပေါ့မကမှာလာတာကျွန်တော်တို့မျိုးသားတွေပေါ်မှာဟစ်ဂျရီ၉ခုနှစ်ကြာမှာတပုဖာဟာဒရတ်အဘူဘကာဆဒီကရလာတခင်ကြီးရဲ့ပေါ်မှာဘလို့တလားဒီကိုချိန်ရတယ်ဗျာမူတီရဲ့ဈာမလည်းရှိတပတ်မူတီချုပ်ကမျိုးသမီးတွေဗျာဟာဒရတ်ဘီဘီအာရှရဒီလာတာလာတခင်မကြီးဘလောက်ကုရ်မာနီပေးခဲ့တယ်ဟဇရတ်အဘူဟူရိုင်းရာရဒီအလ္လာဟ်တခင်ကြီးကဟဇရတ်ဘီဘီအာရှာရဒီအလ္လာဟ်တာနာတခင်မကြီးတို့မှာဟဒီသ်ပေါင်း2000ပြန်ပြီးသင်ယူရဘလို့အလ္လာဟ်ဒီကိုထင်းခဲ့တယ်အမျိုးသမီးဒီမှာအမျိုးသမီးတွေကအဲ့လိုဇတိခဲ့တာဟဇရတ်သီမယာအလ္လာဟ်ဒီရဲ့တကားကားလာတဲ့အသက်ပါပေးလိုက်တယ်ပထမဦးဆုံးအလ္လာဟ်ဒီအတွက်အသက်ပေးတာဟဇရတ်သီမယာအမျိုးသမီးပြဘလို့ကော်ဗန်လီပေးခဲ့တယ်ဟဇရတ်သီခန်ဆာသူတော်စင်ပေါင်းလို့များယောက်ျားမရှိချာတော့ဘူး။ပါလီရောက်နေတဲ့အမေ
ကျွန်တော်တို့အမေတွေအိမ်မှာတားရှိတဲ့အမေတွေကျွန်တော်တို့အားလုံးသိဟုတ်တယ်မလားတားရှိတဲ့အမေတွေတားကိုအသက်လုံးမချစ်ဘူးလားဗျအမေတွေအားလုံးကတားကိုအသက်လုံးချစ်ကြတာကျွန်တော်တို့အမေတွေလည်းအဲ့လိုချစ်တယ်လေတားကိုအသက်လုံးချစ်တာအလတ်တင်ရဲ့တကာကာလာတော့ယောက်ျားမရှိချာတော့ဘူးတားလေးယောက်နဲ့နေတဲ့အမေအလတ်တင်ရဲ့တကာကာလာတော့တားလေးယောက်စလုံးပြေးလိုက်တယ်အလတ်တင်တော့တင်းတင်းမကြမကန်နိုင်ဘူးတားလေးယောက်စလုံးအလတ်လာမှရှိပြီးဖြစ်သွားဒီနေ့အလ္လာဟ်ပြင်တကားကြလာတဲ့ဘုမဟာဇရတ်ခံစားလေးလာတားလေးရောက်ပေးနိုင်တယ်ကျွန်တော်ဒီနေ့လေးလာတော့မပေးနိုင်ဘူးဆိုရင်အလ္လာဟ်ကျေနပ်ပါမလားကြည့်လေနမူနာတွေကိုကြည့်လေဒီချိန်ကျွန်တော်တို့အိမ်တွေမှာထိုင်ရမယ့်ချိန်မဟုတ်ဘူးဆိုင်တွေမှာထိုင်ရမယ့်ချိန်မဟုတ်ဘူးအလ္လာဟ်ပြင်ကြနေတဲ့ချိန်ကျွန်တော်ခံစားနေရပါခံစားနေရနှလုံးသားထဲမှာခံစားကြရအောင်အဲ့ဒီခံစားတဲ့ပုံသက်ပဲဟာဒီဆက်ဆက်သွားတင်ပေးတာဂျာလောကျွန်တော်တို့နဗီကြီးရဲ့နှလုံးသားထဲမှာဟောဒီအွမ်မတ်နဲ့ပတ်သက်ပြီးဘလို့ပူဆွေးခဲ့တယ်ဘလို့တောကတွေဖြစ်ခဲ့ဘလို့မခံမရနိုင်နေခံစားခဲ့ဘလို့မငြိမ်မသက်ပြီးခံစားခဲ့ရတယ်အဲ့ဒီတော့ခံစားချက်တွေဂျာအလ္လာဟ်ကျွန်တော်နှလုံးသားထဲမှာလည်းအလ္လာဟ်ပဲဘာမှမချစ်ဘူးကိုရောလုံးလုံးတဲ့သူတွေကလည်းမချစ်နဲ့ဒါကြောင့်ကျွန်တော်တို့နေသာမုဒ္ဒင်မှာဆရာကြီးတွေပြောတာတမန်တော်မြတ်ကြီးကိုဆန်းတက်တယ်ဥစ္စာတွေလုံကျင်လို့လာကြတော့တော်ဒီတစ်ခုလုံးမှရှိတဲ့ဥစ္စာတွေကိုတော့တွေ့ကိုတော့အာနာလုံကျင်လို့လာအုတ်ချမှုလုံကျင်လို့လာတမိုင်ငံလုံးအုတ်ချမှုကိုတော့လက်ထဲမမှတ်ဘူးဘုကမတ်နိုင်ချတဲ့ငါအာနာလည်းမလုံကျင်ဘူးတဲ့ဘုနိုင်ချတဲ့ငါနိုင်ငံလည်းမလုံကျင်ဘူးမောင်းနိုင်ချတဲ့ငါရွှေလည်းမလုံကျင်ဘူးငွေလည်းမလုံကျင်ဘူးကိုတော့မျိုးတိချောချောလုံကျင်လို့လာကိုယ်တော်လိုချင်တဲ့ဆိုရင်လေကျွန်တော်တို့ချော်ပြရမှာနံပါတ်1ကနေ30ကိုတော့လက်ထည့်ပြီးမယ်။အော်ရက်နှင်းချပြရငါမျိုးသမီးလည်းမလိုချင်ဘူး။ဘာကြောင့်ကျွန်တော်တို့ကလည်းကိုတော့လို့လုံနေတာ။ဘာကြောင့်ကျွန်တော်တို့နေသားမတင်မှာဆရာကြီးတွေဆုံးမတယ်။မောင်းနှင်းချပြရမောင်းနှင်းချပြရဟုတ်ကမနှင်းချပြရအော်ရက်နှင်းချပြရဒေါလတ်နှင်းချပြရချပြရလက်ကခိုင်တားကြီးချပြရအလ္လာဟ်တို့ဆရာလိုချင်တယ်ဘုရားပဲဟုတ်တယ်မလားဒီချိန်မှာကျွန်တော်တို့ကအလ္လာဟ်ကြိုက်ကိုလှုပ်လိုက်ရင်အလ္လာဟ်နဆရတ်ကစားဖြစ်သွားရင်ဘုံတော့စဉ်းစားလို့ရမှာမဟုတ်ဘူးညီငယ်တယ်ဘုရားပဲဒီနေ့ချလိုက်ပါညီငယ်တဲ့လူတွေချလိုက်ပါအလ္လာဟ်နဆရတ်ကိုပြတယ်ကုရ်ဘာနီပေးပြီးမှမြင်ရတာပို့လို့ပါလှုပ်ပါပါအလ္လာဟ်ချစ်တော်တယ်လှုပ်ပါအလ္လာဟ်ချစ်အောင်လှုပ်လိုက်ဆမ်းနဗီတွေတူညီတဲ့မတ်မတ်ဆက်တို့လှုပ်တဲ့သူကိုပြတယ်အလ္လာဟ်ဂရီတွေပေးထားတယ်မင်းတို့ကနဗီအန်တရားတွေကိုဘလို့ခိုက်ပြီးနုဆရတ်တွေအကွဲအကူညီတွေပေးခဲ့လေအဲ့ဒီလိုအကူညီတွေမင်းတို့ကလည်းပေးပါတယ်အလ္လာဟ်ဂရီပေးထားတယ်ဒီအလုပ်ကိုမဆက်တော့လုပ်တဲ့သူမဆက်တော့လုပ်တဲ့သူကဒီရက်တကာသာနဲ့ဆယ်ရက်တကာသာရှင်းလာတယ်ဒီရက်တကာသာဦးစားပေးတယ်အဲ့ဒီလိုသူကိုမဆက်တော့ဒီလိုခေါ်တာမဆက်တော့လုပ်တဲ့သူဆိုတာအချိန်ကိုဘယ်တော့မှမကြည့်ဘူးအလုပ်ကိုကြည့်တာအလုပ်ကိုကြည့်တာဒေလာတွေကြည့်မှမဟုတ်ရက်၄၀တွေကြည့်မှမဟုတ်အလုပ်ကိုကြည့်ပြီးသူကုရ်ဘာနီပေးနေမှာတော့ပါပဲဒီချိန်မှာအလုပ်ကြနေတဲ့ချိန်အလာတနာတော့ပါပဲနောက်ကမိတ်ဆွေတွေလည်းအမိတ်ရှိပါနောက်ကမတ်တက်ရနေတဲ့မိတ်ဆွေတွေလည်းအမိတ်ရှိပါ